ရေစကြည်လအခန်းကြီး30အခန်းငယ်7မှာငါကြီးရှု၍ခေရုဘိန်ဤခေါင်းတို့အထက်မိုးမျက်နှာကျက်၌နီလာကြောက်ကဲ့သို့ယာဇပလင်ဤတံအယောင်သည်ထင်ရှား၏ဒီနေ့မှာကျွန်တော်ခေရုဘိန်ကောင်းကင်တမန်ရဲ့အကြောင်းကိုဝင်ကားသွားမယ်အဲ့ဒီကောင်းကင်တမန်ရဲ့အပေါ်မှာဘုရားသခင်ခန့်အပ်ထားတဲ့ဘိတ်သိက်ချင်းပေါ့နော်ဟိုဘိတ်သိက်ချင်းလို့ပဲသုံးလိုက်မယ်တကယ်တော့ဟို dimension ပေါ့သူ့ရဲ့အလုပ်လုပ်တဲ့ပုံစံတွေသူ့ရဲ့ပုံစံတွေအဲ့ဒီအပေါ်မှာပါတဲ့အရာတွေဟာကျွန်တော်တို့အတွက် prophecy တွေဖြစ်တယ်ဘုရားသခင်စကားပြောခြင်းနဲ့ဘုရားသခင်ကျွန်တော်တို့အတ္တမှာရှိစေခြင်းနဲ့ကောင်းကြီးမင်္ဂလာတွေဖြစ်ပါတယ်ခေရူဘိန်ကောင်းကင်တမန်ဆိုတာကောင်းကင်မှာရှိတဲ့ကောင်းကင်တမန်အမျိုးအစားတွေအများကြီးတဲကတစ်မျိုးဖြစ်တယ်ကောင်းကင်တမန်အမျိုးအစားအများကြီးရှိတဲ့အတွက်အားလုံးကိုခေရူဘိန်ပုံစံလို့ရောချလို့မရကျွန်တော်ဘုရားမှာလဲကျွန်တော်ကောင်းကင်တမန်တွေကိုဓာတ်ရိုက်မျက်စိနဲ့မြင်ဘူးတယ်တခါတခါ vision တွေလာပြီးရင်လဲကောင်းကင်တမန်တွေလာပြီးတာများတယ်အထူးသဖြင့်ကျွန်တော်ကိုဆရာ Jeremy Nelson လက်တင်ဆူတောင်းပြီးနောက်ပိုင်းမှာကောင်းကင်တမန်တွေနဲ့ပတ်သက်တဲ့အတွေ့အကြုံတွေပို့ပြီးတော့ရရှိလာခဲ့တယ်ခေရူဘိန်ဆိုတာကောင်းကင်တမန်အမျိုးအစားအများကြီးတဲ့တစ်မျိုးခဏနေခေရူဘိန်အကြောင်းဖတ်လိုက်တဲ့အခါမှာအားလုံးကောင်းကင်တမန်အားလုံးကအဲ့ပုံစံလိုတော့ပြေးမမြင်စေချင်ဘူးဟေရှာယအခန်းကြီး6မှာအခန်းငယ်1ကနေပြီးတော့3လောက်မှာကောင်းကင်တမန် threat ဆိုတာပါတယ်အဲ့ဒီကောင်းကင်တမန် threat ဆိုတာ तू ကဟို तू ကအနီယောင်ဟို me angel ပေါ့နော်ဟို fire angel တကယ်ကိုလောင်နေတဲ့ me ဖြစ်တယ် तू ကဖျားသခင်ရဲ့ပလင်တော်ပပလယ်မှာသူတို့ကတန်ရှင်းတော်မူစေတည်းဆိုပြီးတော့တချင်းဆိုကြတယ်ဒီကောင်းကင်တမန်ကအဲ့ဒီကောင်းကင်တမန်တရက်မှာကြတော့အတောင်ဘယ်နှခုပါလဲဆိုတော့6ခုပါတယ်ဒါပေမဲ့ဒီခေရူဘိန်ကောင်းကင်တမန်ကြတော့ဘယ်လိုပုံစံလဲဆိုတာခဏနေဖတ်မယ်ပြီးရင်အဲ့ဒီကနေပြီးဘုရားသခင်ကျွန်တော်တို့ကိုပြောသွားမယ်စကားများကိုကျွန်တော်အတူတူကခင်ကြမယ်ကောင်းကင်တမန်တရက်သူဒီဘုရားသခင်ပလင်တော်နားမှာရှိတယ်နောက်တစ်မျိုးကောင်းကင်တမန်ခေရူဘိန်ခေရူဘိန်ကလည်းဘုရားရဲ့ပလင်နားမှာရှိတဲ့ကောင်းကင်တမန်ပဲသူလည်းဘုရားသခင်ရဲ့ပလင်တော်ပပလင်မှာပဲအနည်းဆုံးမှသူကဘုရားရဲ့ဘုန်းတော်နဲ့အနည်းဆုံးမှနေခွင့်ရတဲ့သူတွေပဲနောက်ထပ်တစ်မျိုးကတော့ကောင်းကင်တမန်ရိုးရိုးဖြစ်ပါတယ်ရိုးရိုးကောင်းကင်တမန်အဲ့ဒီရိုးရိုးကောင်းကင်တမန်ကတော့ကျမ်းစာတစ်အုပ်လုံးမှာလူတွေနဲ့လာပြီးတော့ဓာတ်ရိုက်တွေ့တာတော်တော်များများကရိုးရိုးကောင်းကင်တမန်ယေရှုထမြောက်တဲ့အခါမှာယေရှုရဲ့သင်္ချိုင်းသားမှာရှိနေတဲ့ကောင်းကင်တမန်နှစ်ပါးကသူကလူနဲ့တူတယ်အတောင်မပါဘူးဒါကြောင့်တတော်များများကလူလို့တောင်မှမှားကြတယ်ကောင်းကင်တမန်တွေကိုလူနဲ့တောင်မှားကြတယ်ယေရှုကောင်းကင်တက်ကြွသွားတဲ့အခါမှာလေလူနှစ်ယောက်ကတဲ့တမန်တော်တွေကိုပြောတယ်ဘာဖြစ်လို့မင်းတို့ကောင်းကင်ကိုမျှော်ကြည့်နေတာလဲတဲ့မင်းတို့အရှိမတက်သွားတဲ့ယေရှုကတရက်ကြာရင်မင်းတို့အရှိမပြန်ပြီးတော့ကြွလာမယ်ဒီမြေကြီးကိုဆိုပြီးတော့တန်လွင်တောင်မှာကောင်းကင်တမန်နှစ်ပါးကတမန်တော်တွေကိုစကားပြောတယ်သူတို့ကလူနဲ့တူတယ်လောတရဲ့အိမ်မှာလေတော်တော်နဲ့ဂေါမောရာကြီးကိုဖျက်ဆီးတော့မယ်ဆိုတဲ့အချိန်မှာကောင်းကင်တမန်နှစ်ပါးအိမ်ကိုရောက်လာတယ်။အဲရောက်လာတဲ့ကောင်းကင်တမန်တွေကလည်းလူနဲ့တူတယ်။ဒါကြောင့်မလို့ဘာပြောရလဲဆိုလို့ရှိရင်နောက်ဆုံးတော့ကောင်းကင်တမန်တွေကိုတော့မှမြို့သားတွေကသူတို့နဲ့ဆက်ဆံပြရစီဆိုပြီးတောင်းဆိုကြတယ်။လူနဲ့တူလို့။တော့ကောင်းကင်တမန်အမျိုးသားတွေကကောင်းကင်မှာဒီထက်များလိမ့်မယ်လို့ကျွန်တော်ထင်တယ်။နောက်ထပ်ကောင်းကင်တမန်ကတော့ကောင်းကင်တမန်မင်းလို့ခေါ်တယ်။ကောင်းကင်တမန်မင်းကတော့ကျွန်တော်တို့ကျမ်းစာအုပ်ထဲမှာနှစ်ပါးပဲပါတယ်။ဂါဗီလာနဲ့မိခီလာဆိုပြီးတော့ဒါပေမဲ့လည်းဒီ theologian နေတော့၎င်းဒါမှမဟုတ်လေဒီ greek mythology တို့ mythology စာအုပ်တွေမှာတော့၎င်းဒါမှမဟုတ်လေအီနောက်ဝိထုတော့၎င်းအီနောက်ဝိထုဆိုတာကျွန်တော်ကျမ်းစာအုပ်ထဲမှာမပါဘူးဒါပေမဲ့လည်း तू ကရှေးအကျဆုံး prophet ပေါ့ကဘာဦးကျမ်းငါက prophet အီနောက်ဆိုတာ तू ရေးထားတဲ့ကျမ်းမှာတော့ဘာတွေ့ရလဲဆိုတော့ကောင်းကင်တမန်မင်းက5ခုပါရှိတယ်မင်း5ခုပါရှိတယ်အဲ့ဒီမှာဂါဗီလာနဲ့မိခီလာလည်းပါတယ်။ဟောဒါဆိုရင်ကောင်းကင်တမန်မင်းတွေကတစ်မျိုး၊ကောင်းကင်တမန်တရက်တရားတစ်မျိုး၊ခေရူဘိန်ကတစ်မျိုး၊ရိုးရိုးကောင်းကင်တမန်တွေကတစ်မျိုး။ဒါပါလို့ဆိုကောင်းကင်တမန်တွေစမ်းစာထဲမှာတော့ဒီလောက်ပဲပေါ့အမျိုးအစားတွေက။အဲ့ဒီထဲမှာသူတို့ရဲ့အလုပ်လုပ်မှုတွေကမတူကြအောင်။ဟာတချို့ကအနာရောဂါငြိမ်းချင်းလုပ်တယ်။တချို့ကလည်းဟို prophecy တွေကိုယူဆောင်လာပေးတယ်။တချို့ကလည်းတိုက်ပွဲတွေအတွက်ဝင်တိုက်လာတာတွေရှိတယ်။တချို့ကလည်းဒဏ်ခတ်တဲ့ကောင်းကင်တမန်တွေရှိတယ်။ဟိုမှာသူတို့ပါလေတဏ္ဍခရိကနေပြီးတော့ဣတရေလလူမျိုးတွေကိုတကယ်ကိုတတ်ခံပြီးမှဘာလာလို့တော်လဲဆိုတော့ကောင်းကင်တမန်ဒီ
တရားအုပ်လိုက်ဆင်းလာပြီးတော့တခါတည်းတနာခရစ်ရဲ့စစ်တပ်ကြီးရှုအာရှူရီစစ်တပ်ကြီးကိုဖျက်ဆီးပလိုက်တယ်เนาะအများကြီးတေကုန်တယ်ဒါကဘာလဲဆိုလို့ရှိရင်ကောင်းရင်တမန်တွေကလှုပ်ဆောင်မှုတွေလည်းမတူကြသလိုသူတို့ကိုခန့်အပ်ထားတဲ့နေရာတွေလည်းမတူအခေါ်အဝေါ်တွေလည်းမတူကြဘလောက်တောင်ကောင်းကင်တမန်တွေကများလဲဆိုရင်ဟေဘရဲဩဝါဒစာမှာဟေဘရဲဩဝါဒစာမှာအခန်းကြီး7အခန်းငယ်22နှစ်မှာသင်တို့ဒီဇီးယုန်တောင်သို့၎င်းအသက်ရှင်တော်မူသောဘုရားသခင်မြို့တော်ဒီဟူသောကောင်းကင်ယေရုရှလင်မြို့သို့၎င်းအတိုင်းမသိများစွာသောကောင်းကင်တမန်တို့၏စီးဝေးခြင်းသို့၎င်းကျမ်းစာဘလို့ရေးလဲဆိုအတိုင်းမသိများစွာသောကောင်းကင်တမန်ကောင်းကင်တမန်ကယေရုမယဘာနဲ့ပါလို့ရှိမလဲဆိုတာရေတွက်လို့မရဘူး။သူအတိုင်းမသိများစွာတော့ကောင်းကင်တမန်။ကျမ်းစာအဲ့လိုသုံးတာ။အဲ့ဒီကောင်းကင်တမန်အတိုင်းမသိများတဲ့ကောင်းကင်တမန်ထဲမှာသုံးပုံတစ်ပုံကတော့လူစီဖာနဲ့အတူကောင်းကင်ကနေကျသွားပြီ။သူတို့ကဒီလောကရဲ့ဖျားတွေပြန်လို့ကြတယ်။ဘာလို့သူတို့ကဖျားလို့ဖြစ်ချင်တယ်။သူတို့ကကိုးကွယ်ခြင်းကိုလိုချင်တဲ့အတွက်ဒီကောင်းကင်တမန်တွေဟာဒီလောကရဲ့ဖျားတွေပြန်ဖြစ်လာတယ်။ဒီလောကမှာရှိတဲ့လူတွေကိုးကွယ်တဲ့ဖျားတွေပြန်ဖြစ်လာတယ်။သူတို့ကနော်ဒါကြောင့်ကျွန်တော်တို့ဟာငါတို့ကြိုက်တာကိုကိုးကွယ်လိုက်မယ်ကွာဆိုတဲ့အခါမှာကျွန်တော်ကိုးကွယ်တဲ့သူကစာရန်နဲ့အတူတူကောင်းကင်ကကြလာတဲ့ကောင်းကင်တမန်တွေမဖြစ်ဖို့သိအရေးကြီးတယ်။အဒီကောင်းကင်တမန်တွေကအရင်များတယ်။စာရန်နဲ့ကြသွားတဲ့အဖွဲ့ရလည်းများတယ်။သုံးပုံတစ်ပုံဆိုတာဘာမှပါလဲဆိုတော့ဗျာဒိတ်ကျမ်းထဲမှာရေးထားတယ်။ကျဲသုံးစုတစုကိုဆွဲချသွားတယ်။ကျဲဆိုတာကောင်းကင်တမန်ကိုပြောတာ။ကောင်းကင်တမန်သုံးစုတစုကိုစာရန်ကကောင်းကင်ကနေသူဆွဲချသွားတယ်အတိုင်းမသိများစွာသောကောင်းကင်တမန်အဒီကောင်းကင်တမန်နေအထဲထဲမှာကျွန်တော်ဒီနေ့မှာဦးစားပေးပြီးပြောချင်တာတော့ခေရုဘိန်ကောင်းကင်တမန်ဒါဆိုခေရုဘိန်ကောင်းကင်တမန်ကဘာတူလဲရေစကြည်လား28ကိုအတူတူဖတ်ရအောင်ရေစကြည်လား28အခန်းငယ်73မှာရေစကြည်လား28အခန်းငယ်73မှာအေဒင်အရဘုရားသခင်ကြီးဥယင်တော်၌နေပြီသိင်းခေါင်းပေါ်မှာကြောက်နီအုတ်သက်ဖျားစိန်မြက်ရွဲကြောင်ငကတဲ့နီလာဗရမယာမြတ်ဗရမယာအစရှိသောကြောက်မြက်အမျိုးမျိုးတို့ကိုစောင်းလေ၏ရွှေဖြစ်လောက်သောပတ်တာပလွေတို့သည်တင်ဖွားသောနေ့၌ပင်တင့်ဖို့ပြင်ဆင်လျက်ရှိကြ၏တင်သည်ဖြန့်၍လွှမ်းမိုးသောခေရုဘိန်ဖြစ်လျက်ဒီမှာခေရုဘိန်လေးကိုမှတ်ထားပါခေရုဘိန်ငါအခွင့်နှင့်ဖျားသခင်ဤတန်ရှင်သောတောင်ပေါ်မှာနေရာကျ၍မီးတောက်သောကြောက်တို့တွင်တွာလာရ၏ဖွားသောနေ့မှာစာရွက်အပြစ်ထင်ရှားသောနေ့တိုင်အောင်ပြုလီရရ၌စုံလင်လျက်ရှိ၏။နော်ပြုလီရမှာစုံလင်လျက်ရှိတယ်။ဒီမှာဘာတွေ့ရလဲဆိုဒီခေရူဘိန်ဒီဘုသူ့ပြောနေတာလဲဆိုတော့လူစီဖာကိုပြောနေတာ။ဟာဆိုဖွားသောနေ့မှာစာရွက်အပြစ်ထင်ရှားသောနေ့တိုင်အောင်လို့ပြောတဲ့အတွက်ဒီကပောက်ဒီရေတကြီးလား28အငယ်73ဝန်ကောင်းကင်တမန်ဒီလူစီဖာကိုပြောတယ်အဲ့ဒီလူစီဖာပေါ်မှာကြောက်ဘယ်နှလုံးရှိလဲဆိုတော့အခန်းငယ်73မှာရေးထားတယ်။တင်းရဲ့ခေါင်းပေါ်မှာကြောက်နေအုတ်သက်ဖျားစိန်မြက်ရွဲကြောင်ငကသွဲနီလာမြဗရမယာတဲ့။ကြောက်စုစုပေါင်း6လုံးရှိတယ်။အဲ့ဒီကြောက်တွေကို तू စောင်းထားတယ်တဲ့။ရွှေဖြစ်လောက်တော့ပတ္တာပလွေတွေလည်း तू ဖွာတော့နေမှာ तू အဖို့ပြင်ဆင်လျက်ရှိတယ်။ရွှေနဲ့လှုပ်ထားတဲ့ပတ္တာတွေပလွေတွေကို तू အသုံးပြုပြီးတော့ तू ဖျားကိုကိုးကွယ်ရတယ် तू ။လူစီဖာmusic species တွေရိုးရိုးမဟုတ်ဘူးเนาะရွှေနဲ့လုပ်ထားတဲ့ music တွေ brand မြင်တာမျိုးမဟုတ်ဘူးရွှေနဲ့လုပ်ထားတဲ့ music species တွေကိုသူဖျားကိုအဲ့ဒီတန်စင်တွေနဲ့တီးခတ်ပြီးသူဖျားကိုကိုးကွယ်တယ်။ကြောင့်တန်စင်ဆိုတာဟာဝိညာဉ်တော်ထံကလာတာရှိတယ်။ Lucifer ရှေ့ကလာတာရှိတယ်။အဲ့တော့ကတချင်းတိုင်းနဲ့နားထောင်လို့မရဘူး။တချင်းတွေတော်တော်များများကလည်းစာတန်ကအားလုံးထားလဲဆိုသူဖန်တီးထားတဲ့တီးလုံးတွေရှိတယ်။လူရဲ့စိတ်ကိုသူခေါ်သွားခြင်းတဲ့နေရာကိုခေါ်သွားတာရှိတယ်။ဘာဖြစ်လို့ဆိုဒီစာရန်လုတ်ထားတဲ့စာရန်ရဲ့တခြင်းတွေမှာလဲသူဗိတ်သိက်ရှိတယ်။အဲ့ဒီဗိတ်သိက်ဒီစာတန်ဘက်ကိုလှည့်လာဖို့ ਨੇ ခိုးခြင်းတက်ခြင်းဖြည့်ဆည်းခြင်းကလူတွေကိုဆုံးရှုံးနစ်နာဖို့အတွက်စာရန်က music တွေနဲ့ခေါ်သွားတတ်တယ်။ဒါကြောင့်မလို့ဒီကဘာမှာကျွန်တော်ဒီAfrica American African ပေါ့เนาะ तू อ่ะဒီလူမဲပေါ့ American လူမဲ Pastor ပေါ့ तू လဲဟိုတမန်တော်တယောက်ပါပဲ Apostle ဒီ Apostle ကကျွန်တော်တို့ဘာပြောပြလို့လဲဆို तू อ่ะလဲဒီ American Hollywood မှာရှိတဲ့ celebrity တွေတချို့တွေပေါ့เนาะအရင်ဟိုထိတ်သီးတန်းမှာခစ်စားနေသူတွေမဟုတ်ရင်တော့မှတော်တော်များများသော celebrity တွေကို तू อ่ะ prophet တယောက်အနေနဲ့အမှုဆောင်ဘူးတဲ့သူတို့
သူဘာပြောပြလဲဆိုတော့ဘယ် single တွေဘယ်အစိုးရတွေကဘယ်လိုမျိုးလူအမှုပညာတွေကဘယ်လိုစာတန်ကိုတို့ကိုးကွယ်ရလဲတို့ရေးမဲ့တခြင်းတွေအတွက်စာတန်နဲ့တို့ဘယ်လောက်တောင်အချိန်ပေးရလဲစာတန်ရှေ့ကနေဓာတ်ရိုက်တခြင်းတွေအဲ့တခြင်းတွေကကဘာမှာပေါက်ထွက်သွားတာထိတ်ဆုံးမှပေါက်တာဒါပေမဲ့လူတွေကအဲ့ဒါတွေကိုနားထောင်တယ်ကျောစာတန်ရေးသားတဲ့ sorry လောကသားတွေရေးသားတဲ့တခြင်းတွေမှာလဲချိုးဟာတွေကစာတန်နဲ့စကတ်ထားရတယ်ဒါမှတို့ကထိတ်ဆုံးအောင်မြင်တာဘာလို့လဲဆိုအဲ့မှာအဲ့ဒီဘိသိက်ကတော့တန်ရှင်းသောဝိညာဉ်တော်ထံလာတာမဟုတ်ဘူး။စာတန်အသုံးပြုတဲ့တကူဖြစ်တယ်။ဒါတွေမှာအခုလေလူစီဖာကတန်စင်နေသူဖန်တီးနိုင်တယ်။ကြောင့်မျူးစစ်တွေကလည်းသူအဲ့တော့အားလုံးမကောင်းတာမဟုတ်ဘူး။မျူးစစ်မှမလိုဘူးလို့ပြောတာမဟုတ်ဘူး။အေးဖတ်အခန်းကြီး9အငယ်18 19မှာတော့ကျွန်တော်တို့ဘုရားသခင်ကတန်စင်နေလုတ်ပြီးသူ့ကိုကိုးကွယ်ရမယ်လို့ပြောထားတယ်။သူ့ကိုချီးမွမ်းရမယ်ပြောထားတယ်။တချင်းဆိုရမယ်ပြောထားတဲ့အတွက်ဘုရားတန်ရှင်းသောဝိညာဉ်တော်အဖြစ်လာတဲ့တန်စင်နေရှိသလိုနတ်ဆိုးဝိညာဉ်ဆိုးရှိရနေလားတန်စင်နေရှိမယ်လိုဒီတွေရှိတယ်တချင်းတွေရှိတယ်ဒီအရာတွေကိုကျွန်တော်တို့အချိန်ပေးပြီးနေရာအချိန်ယူလာတဲ့အခါမှာကျွန်တော်တို့ရဲ့စိတ်တွေဟာဖျားနဲ့ဝေးတဲ့ဝေးလာပြီးစိတ်တကြခြင်းတွေစိတ်ညစ်ခြင်းစိတ်ပြက်ခြင်းတွေတကယ်ကိုမတန်ရှင်းတဲ့အရာတွေအတွေးခေါ်ထဲမှာနေရာယူလာပြီးလူတွေဟာဖျားနဲ့ဝေးပြီးလမ်းလွဲသွားတတ်တယ်ကြောက်အထူးကြည့်ဆိုင်ရဒီမှာဘာတွေ့ရပြီလဲဆိုတော့ကြောက်ကိုးလုံးမှာဒီကြောက်ကိုလုံးကလူစီဖာအပေါ်မှာရှိတယ်တဲ့။သူစောင်းနာတဲ့တရဖူမှာရှိနေတယ်။သူကောင်းပါတရဖူလိုမျိုးဖြစ်မှာပေါ့သူစောင်းနာတယ်ကြောက်နဲ့လှုပ်ထားတဲ့အရာ။အဲ့ဒီကြောက်ကဘယ်နှလုံးတွေးရလဲဆိုကိုလုံးတွေးရတယ်။ကျွန်တော်ဒီနေ့မှာကောင်းကင်တမန်ခေရုဘိန်အကြောင်းကိုပြောတဲ့အခါမှာတကယ်တတိယကောင်းကင်မှာရှိတဲ့ကောင်းကင်ဘုံကြီးတစ်ခုလုံးကိုလည်းကျွန်တော်နည်းနည်းတွဲပြီးရှင်းပြချင်တယ်။တတိယကောင်းကင်အခုဒီရားလေးကိုမှတ်ထားလိုက်မယ်ဒီမှာကြောက်ကိုးလုံးရှိတယ်အခိုင်ငယ်73မှာကြောက်ဒီဥဒ္ဓဖျားစိန်မြက်ရွယ်ကြောက်ငကွဲနီလာမြဗရမယာဒီကြောက်ကိုးလုံးဒီကိုးလုံးကိုလူစီဖာသူ့အပေါ်မှာဖျားကတင်လာပေးတယ်ဘလို့ဖြစ်လို့လူစီဖာဒီကြောက်ကိုးလုံးရှိလာတာလဲဆိုတော့ယေရုရှလင်မြို့တင်မှာဗျာဒိတ်ချမ်းအခန်းကြီး21မှာဗျာဒိတ်21မှာဗျာဒိတ်အခန်းကြီး21အခန်းငယ်15မှာငါနှင့်စကားပြောသောသူသည်မြို့ကို၎င်းတကားကို၎င်းမြို့ရိုးကို၎င်းတိုင်းချင်းကတိုင်းစီရာရွှေကျူလုံးပါ၏မြို့သည်စတူယန်လေးတောက်ဖြစ်၏ထိုသူသည်ကျူလုံးနှင့်မြို့ကိုတိုင်း၍မြို့၏အလျားအနံအမြင့်ယူဇနာ120ရှိ၏ယူဇနာ120ဆိုတာဟာဖာလုံနဲ့တွက်ရင်ဘယ်လောက်ရှိလဲဆိုတော့12000ရှိတယ်။12000ဖာလုံရှိတယ်။မိုင်နဲ့တွက်လို့ရှိရင်မိုင်1500ရှိတယ်။အဲ့တော့မိုင်1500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  तू อ่ะအလျားရောအနံရောအမြင့်ရောမိုင်ဘယ်လောက်ရှိလဲဆိုတော့မိုင်1500ရှိတယ်တဲ့။ဘေးဘရာရဲ့အမြင့်လဲဆိုတော့မြို့ရဲ့အမြင့်လဲ။မြို့မိုင်ပေါင်း1500ပတ်လည်ရှိတယ်။အဲ့ဒါပါလေယေရုရှလင်မြို့တဲ့အဲ့ဒီမျိုးကအခန်းငယ်18မှာမျိုးရိုးရဲ့ဒုကိုတိုင်း၍လူအတောင်ကဲ့သို့သောကောင်းကင်တမန်အတောင်အားဖြင့်144000ရှိ၏မျိုးရိုးကိုသည်ငကသွဲကြောက်ဖြစ်၏မျိုးသည်လည်းကြည်လင်သောဖန်နှင့်တူသောရွှေစင်ဖြစ်၏မျိုးရိုးအမြင့်သည်တဲ့ကြောက်မြက်အမျိုးမျိုးနဲ့ပြည့်စုံကြ၏မျိုးရဲ့ပါလဲဖောင်ဒေးရှင်းပေါ့ဒီမျိုးရဲ့ဖောင်ဒေးရှင်းတစ်ခုလုံးကဘာနဲ့ပြည့်စုံလဲဆိုတော့ကြောက်မြက်အမျိုးမျိုးနဲ့ပြည့်စုံတယ်ပထမအမြင့်ကတဲ့ပထမဖောင်ဒေးရှင်းအလွာတော့ငကသွဲဖြစ်၏ဒုတိယအမြင့်ကနီလာတတိယအမြင့်ကမဟုယာစတုတ္တအမြင့်ကမြပြင်စမအမြင့်ကကြောင်စတမအမြင့်ကကြောက်နီတတမအမြင့်ကခရုတုလိတ်အထမအမြင့်ကမြက်ရွယ်နဝမအမြင့်ကဥတ်တဖျားဒီမှာကိုကြောက်ကိုလုံးစလုံးကဘာနဲ့တူနေလဲဆိုတော့လူစီဖာမှာရှိတဲ့ကြောက်ကိုးခုနဲ့တူနေတယ်ပထမကိုးလွာသူအလွာကိုတလွာချင်းစီတက်သွားတဲ့ခါမှာပထမကိုးလွာကဘာနဲ့တူနေလဲဆိုလူစီဖာမှာရှိပြီးသားကြောက်နဲ့အတူတူပဲရေတကြည်လ28မှာပါတဲ့ဒါပေမဲ့နောက်ထပ်အခန်းငယ်ဘလောက်မှလဲဆိုတော့20ရက်နော်ဒီဒသမအမြင့်ကားဆိုတာစဖတ်မယ်ဒသမအမြင့်ကားခရုတုပြက်ဧကဒသမအမြင့်ကားဝါကင်နုဒွာဒသမအမြင့်ကားကောမုတ်ဖြစ်သည်တဲ့12ဆင့်ရှိတယ်ကြောက်ကအဲ့ဒီကြောက်12ဆင့်မှာပထမ6လောက်တိတိ
ဘသူမှပါလဲဆိုတော့လူစီဖာမှာပါနာမည်လေးတွေတော့ခေါ်တာတချို့တစ်လုံးနှလုံးမတူအားလုံးတူတယ်လို့တော့ကျွန်တော်မဆိုဘူးဒါပေမဲ့အခေါ်အဝေါ်တစ်ခုနှစ်ခုမတူသူတို့ခစ်ကြောင်တော်၎င်းဒါမှမဟုတ်လေခစ်กว่าတော့လေအဲ့ဒီခစ်မှာအုပ်ဆိုးတဲ့အင်ပါရာတွေမတူဗျာဒီချမ်းကိုရေးတဲ့တမန်တော်နာမည်ကယောဟန်လို့ခေါ်တယ်ယေဇကျေလပရောဖက်ကဟိုးလွန်ခဲ့တဲ့နှစ်ပေါင်းများစွာကပရောဖက်လွန်ခဲ့တဲ့နှစ်ပေါင်းသူတို့800 900လောက်ကပရောဖက်နှစ်1000နီးပါးလောက်กว่าအဲ့တော့အဲ့ဒီသူခင်မှာခေါ်တဲ့ကြောက်အခေါ်ပေါ်နဲ့ဒီမှာခေါ်တဲ့အခေါ်ပေါ်မတူဘူးမြေကြောက်အမျိုးအစားအတူတူပဲအဲ့ဒါကလူစီဖာမှာရှိတဲ့ကြောက်ကိုလုံးနဲ့ယေရုရှလင်မြို့ရဲ့မြို့တစ်ပေါ့ကောင်းကင်မှာရှိတဲ့ယေရုရှလင်မြို့တစ်ရဲ့ဖောင်ဒေးရှင်းပထမကိုးလွာရဲ့ကြောက်ကအတူတူပဲဖြစ်တယ်။မနောက်ဆုံးသုံးလွာတော့သူ့မှာမရှိဘူး။ဒါနဲ့အခန်းငယ်21ကိုဖတ်ရအောင်။တကားရွတ်22ရွတ်အတီးတီးလို့ဒီလေပလဲတပြားစီဖြစ်ပြီးဝေးပလဲ12ပြားရှိကြ၏ဖြစ်ကြ၏မြို့လမ်းမသည်ကြည်လင်သောဖန်ကဲ့သို့ဖြစ်သောရွှေစင်ဖြစ်၏မြို့ထဲ၌ဗိမ္မာန်တော်ကိုမမြင်အဲ့ဒီယေရုရှလင်မြို့တစ်မှာမြို့ထဲမှာဗိမ္မာန်တော်မမြင်ရဘူးတဲ့ဗိမ္မာန်တော်မရှိဘူးတဲ့ဒါဟိုကျွန်တော်တို့တရက်ကြရင်နေရမယ့်နေရာပေါ့ဗိမ္မာန်တော်မရှိဘူးအကြောင်းမူကအနန္တတကူနှင့်ပြည့်စုံတော်မူသောထာဝရဘုရားသခင်တိုးတငယ်သည်ထိုမြို့၏ဗိမ္မာန်ဗိမ္မာန်တော်ဖြစ်တော်မူ၏တဲ့ဘုရားသခင်ရဲ့တိုးတငယ်ယေရှုခရစ်တော်ကိုယ်တိုင်ကဗိမ္မာန်တော်ပဲတဲ့မြို့ထဲ၌ဗိမ္မာန်တော်ကငွေ23မှာထိုမြို့သည်နေဤအယောင်လာဤအယောင်ကိုအလိုမရှိအကြောင်းမူကားဖျားသခင်ဘုန်းတော်သည်ထိုမြို့ကိုလင်းစေဤတိုးတငယ်သည်လည်းထိုမြို့ဤစီမီဖြစ်ဤလူအမျိုးမျိုးတို့သည်ထိုမြို့ဤအလင်းကိုအမိပြု၍သွာလာကြလိမ့်မည်အရိဘေကလူအားလုံးယေရုရှလင်မြို့ထဲမှာနေမှာမဟုတ်ဘူးယေရုရှလင်မြို့ရဲ့အပြင်မှာနေတဲ့သူတွေလည်းရှိလိမ့်မယ်ထာဝရကာလပါဒါပေမဲ့အဲ့ဒီမြို့ရဲ့အလင်းရောင်အားဖြစ်ပဲတကဘာလုံးလင်းလိုက်မယ်တကဘာလုံးရဲ့မိအဲ့ဒီခေတ်မှာလျှက်စစ်မသုံးတော့အဲ့ဒီခေတ်ရဲ့အလင်းရောင်ကဘယ်ကလာမလဲဆိုတော့ယေရုရှလင်မြို့တစ်ကလာမယ်ယေရုရှလင်မြို့တစ်တစ်ခုလုံးရဲ့အလင်းရောင်ကဘယ်ကလာရလဲဆိုရင်ဖျားသခင်ရဲ့ဘုံကအဲ့မြို့ရဲ့အလင်းဖြစ်တယ်အရိပ္ပယတကဘာလုံးကဖျားရဲ့ဘုံနဲ့ပဲလင်းတော့မှာတကဘာလုံးကအဲ့ဒီနေ့ရမှာနေအလင်းရောင်မရှိဘူးတဲ့လအလင်းရောင်လည်းမရှိတော့ဘူးတဲ့ဖျားသခင်ရဲ့ဘုံတစ်ခုလည်းနဲ့လင်းပါအဲ့ဒါကောင်းကင်နိုင်ငံကအဲ့တိုင်းပဲအခုလက်ရှိပါတယ်ဖျားရဲ့ဘုံတစ်ခုလည်းနဲ့လင်းတာအဲ့တော့အဲ့ဒီမျိုးရဲ့အကျေကမိုင်ပေါင်း1500အလျားအနံအမြင့်ရှိတယ်ဒီအရာကိုတွက်ချက်ကြည့်တဲ့အခါမှာလူကြီးဘယ်လောက်ဆန့်နိုင်လဲလို့ခန့်မှန်းကြလဲဆိုရင် trillion 500လောက်လူပေါင်း trillion 500လောက်ဆန့်နိုင်တယ်လို့ဒီအရာကိုခန့်မှန်းရတယ် trillion ပေါ့နော် billion မဟုတ်အခုက7 billion ပဲရှိတယ်ဒါပေမဲ့ယေရုရှလင်မြို့တည်ရဲ့အလျားအနံမြင့်ကိုကျွန်တော်တို့ဒီနေ့ရက်ကလူတွေနေထိုင်နေနော်ဟိုအတိုင်းတာနဲ့တိုင်းလိုက်မယ်ဒီအလျားအနံအမြင့်ကြီးတဲ့မှာဘယ်လောက်လောက်နေလို့ရဆို trillion 500လောက်နေလို့ရတယ်လို့လူတွေကရည်တွက်ကြတယ်ဘာလို့ဆိုတော့ तू ကဒီအခုဒီအရာအဲ့လိုပြောလို့ဟိုကြဲကြဲဝန်းဝန်းနေတာကိုပြောရမှာမဟုတ်ဘူးเนาะဆန့်နိုင်တဲ့အရေးအတွက်ကိုပြောတာအလုံးပြုံပြီးထဲလိုက်အဲ့လောက်ဒီဆန့်ဟို student mind student pay 2800နဲ့တွက်ရင်ပြောတာเนาะအဲ့တော့ဒါလေးကိုကျွန်တော်တို့ဟိုအရန်ကြီးတော့အများကြီးတော့မတွက်တော့ဘူးအဒီအကြီးကဒီမျိုးကဘယ်လိုပုံစံရှိနေလဲဆိုလို့ရှိရင် तू က leader student လို့ပြောတယ်အမေမဲ့လေတချို့ vision မြင်ဘူးတဲ့သူတွေနဲ့တချို့ scholar တွေကတော့ဘာလို့ပြောလဲဆိုတော့ဒီယေရုရှလင်မြို့ရဲ့ပုံစံက pyramid ပုံစံရှိတယ်လို့ပြောတယ်။ဘာလို့ pyramid လဲ?ကျမ်းစာမှာပြောတာ student ဆိုတော့ဟုတ်တယ် तू ကမြို့ရဲ့ foundation ကပဲ student ။ဖျားသခင်ရဲ့ဘုံကဟိုးအပေါ်ကနေထွန်းလင်းလိုက်တဲ့အခါမှာတမျိုးလုံးကိုအလင်းပေးမယ်လို့ပြောတဲ့အတွက်ဘာဖြစ်နေလဲဆိုတော့ဒီမြို့ရဲ့ပုံစံကြီးကအပေါ်ကဖျားသခင်ရဲ့ဘုံကတမျိုးလုံးကိုဖြာထွက်နေတဲ့အတွက်ဒီမျိုးရဲ့ပုံစံကြီးကပိရမစ်ပုံစံကြီးဖြစ်တယ်။အဒီအရာမျိုးကိုဒီလိုအမျိုးအစားကိုလဲလူစီဖာကကောင်းကောင်းမြင်မှုခဲ့တယ်။ဘာကြောင့်လဲဆိုတော့ဒီမျိုးရဲ့ကြောက်တွေအားလုံးလူစီဖာမှာကိုးလွာတိလူစီဖာမှာအဲ့ကြောက်တွေရှိတယ်။အဲ့ဒီကြောက်အဲ့ဒီမျိုးကလာတဲ့ကြောက်တွေလူစီဖာမှာကိုးစင်တိကြောက်တွေသူ့မှာရှိတယ်။ဒီအရာကိုခံမှန်းလို့ရတဲ့အရာတစ်ခုကတော့လူစီဖာအပေါ်မှာဒီခေရုဘိန်ကောင်းကင်တမန်
လူစီဖာအပေါ်မှာရှိတဲ့ကြောက်ကိုလုံးကြီးယေရုရှလင်မြို့တည်ဆောက်တဲ့အချိန်ကောင်းကင်မှာယေရုရှလင်မြို့တစ်ပေါ့ဒီယေရုရှလင်မြို့တစ်ရဲ့ foundation ကိုလုပ်နေတဲ့အချိန်မှာဒီအရာကိုလူစီဖာကိုယ်တိုင်အဲ့နေရာမှာရှိတယ်သူကိုယ်တိုင်ဥဆောင်တယ်လို့ထင်ရတယ်ဘာလို့ဆိုရေဒကြီးလာ28အရာเนาะသူအဲ့နေရာမှာသွားလာတယ်လို့ပြောတယ်ဒါကြောင့်လူစီဖာကဖရာသခင်ကိုပြစ်မှားပြီးဖရာသခင်ကဲ့သို့ဖြစ်ချင်တဲ့နေ့လဲကြတော့သူပြုတ်ကျတဲ့အချိန်ဒီ foundation က12ဆင့်စလုံးမပြီးသေးဘူး9ဆင့်ပဲပြီးသေးတယ်အဲ့အချိန်မှာသူပြုတ်ကျသွားတယ်လို့ကျွန်တော်ခံမှန်းလို့ရတယ်တော့ဒါကြောင့်လူစီဖာဒီယေရုရှလင်မြို့တကြီးမပြီးခင်သူအောက်ပြုတ်ကျတာယေရုရှလင်မြို့တကြီးကိုသူတအားတားကတ်ထားခဲ့တာကြောက်12လုံးစလုံးသူမရခဲ့ဘူးအဲ့နေရာမှာသူကိုးကွယ်ခြင်းခံကျင်ခဲ့တာဒါပေမဲ့သူမရခဲ့ဘူးအဲ့ကြောင့်လူစီဖာရဲ့အဓိက target ကယေရုရှလင်ပဲซาตานရဲ့အဓိက target ကယေရုရှလင်ပဲကြောင့်ယေရုရှလင်ရဲ့နာမည်အတိတ်ပဲတောင်လို့သူကဟိဘရုစကားမှာယာရုရှလာယင်းလို့ခေါ်တယ်အနောက်ကသူက I am နဲ့ဆုံးတယ် I am နဲ့ဆုံးတယ်ဆိုတော့ကျွန်တော်အင်္ဂလိပ်လိုမှာဆို S နဲ့ဆုံးတယ်ပေါ့အများကြီးပေါ့ကြောင့်ယေရုရှလင်ကလေဘာဖြစ်လို့ဘုရားသခင်ကအများကြီးနဲ့ထည့်ထားလဲဆိုတော့ယေရုရှလင်ကတခုလည်းမဟုတ်ဘူးဘာဖြစ်လို့ဆိုမြေကြီးမှာလည်းယေရုရှလင်ရှိတယ်လို့ကောင်းကင်မှာလည်းယေရုရှလင်မြို့တစ်ဆိုတာရှိတယ်အဲယေရုအများကြီးနဲ့ရေးထားတယ်ဒါကြောင့်ซาตานရဲ့အဓိက focus ကဘာမှာပဲလဲဆိုတော့ယေရုရှလင်ပဲတော့ဒီယေရုရှလင်ကို तू လာပြီးတော့အဲ့ဒီယေရုရှလင်မှာပဲ तू နန်းထိုင်ကျင်တယ်တာကြီးအငယ်လေးမှာအန်တီခရစ်ကပေါ်လာတဲ့အခါဘယ်နေရာမှာသူ့ရဲ့ပလင်တယ်လိုက်လဲဆိုတော့ယေရုရှလင်မှာပလင်တယ်ပုံမှန်အဖြစ်ဓမ္မဟောင်းကာလမှာရှိတယ်အမ်ပါရာခေါင်းဆောင်တွေအားလုံးရဲ့ပလင်ကဘာမှာပဲရှိတယ်ဆိုတော့ဘာဘူးလုံးမှာပဲရှိတယ်ဒါပေမဲ့အန်တီခရစ်ကတော့စာတန်ကသူ့ရဲ့ပလင်ကိုတဲ့အန်တီခရစ်ကိုအပ်လိုက်တယ်လို့ပြောတာ ਨੇ စာတန်ကသူ့ရဲ့ပလင်သူ့ရဲ့ power ကိုအန်တီခရစ်ကိုပေးပြီလို့ကြေညာလိုက်တဲ့အချိန်မှာအန်တီခရစ်ကယေရုရှလင်ကိုတတ်သိတော့ဘာဖြစ်လို့ဆိုတော့စာတန်ရဲ့ပလင်ကယေရုရှလင်ပဲစာတန်အဓိကအုပ်ဆိုးချင်တာယေရုရှလင်မှာဟုတ်ဆိုယေရုရှလင်ကသူကောင်းကင်မှာတည်းကသူပြစ်မှတ်ထားခဲ့တာယေရုရှလင်ရဲ့ဘိတ်သိက်ကိုသူကောင်းကောင်းနားလေတယ်ယေရုရှလင်ရဲ့လူတွေရဲ့ focus လူတွေရဲ့ကိုးကွယ်ခြင်းအထွတ်မြတ်ထားခြင်းသူကောင်းကောင်းနားလေတယ်ဒါကြောင့်အခုဒီနေ့လက်ရှိကာလတွေမှာလည်းဘာကြောင့်ကဘာမှာဒီယေရုရှလင်ကိုပဲဝိုင်းတိုက်ချင်နေကြလဲဆိုရင်ဒါပဲဒီတိုက်ပွဲကပြီးသွားလိမ့်မယ်ဒီတိုင်းပဲပြီးသွားလိမ့်မယ်ဘာလို့ဆိုစံစာမပြည့်စုံသေးတဲ့အတွက်စွတ်ကြီးတော့ပြည့်စုံလို့ဖြစ်ဘုံတိုင်းဖြစ်သွားမှာမဟုတ်သူကသူဘယ်တော့ပဲအစ်စ်ပွဲတွေအချိန်ညစ်ညစ်သူကသူငြိမ်သွားလိမ့်မယ်ပြီးအခုလက်လက်ရှိယေရုရှလင်မှာတိုက်ပွဲတွေဖြစ်လာတယ်အဲ့တိုက်ပွဲကစံစာအရပြောရင်ဒီတိုက်ပွဲကဒီတိုင်းတိုက်ပြီးတော့အကုန်ပြိုသွားမှာမဟုတ်ဆိုစံစာမှာအဲ့တိုင်းမရေးတာစံစာမှာရေးထားတာယေရုရှလင်မှာဗိမာန်တော်တောင်ပြန်ဆောက်ဦးမှာတဲ့အစ္စရေးတွေကအဲ့ဒီမှာအစ္စရေးကအောင်ပွဲကခံအောင်ပါအစ္စရေးကရှုံးအောင်မဟုတ်ဘူးဒီထက်ဆိုးတာလေလာတိုက်အောင်ပါမကြခင်မှာအီရန်တို့ပါတော့လာတိုက်အောင်ပါအစ္စရေးကိုလာတိုက်လေအစ္စရေးကထပ်နိုင်အောင်ပါအခုတိုက်တာတော့ကတော့သေးတာပေါ့အခုတိုက်တာလေပါလက်စတိုင်းကတိုက်တာအရင်သေးတယ်နော်အခုပါလက်စတိုင်းကသွားတိုက်တယ်ဆိုတာဒါအစ္စရေးကိုသွားပြီးတော့နောက်တလောက်ပဲရှိတယ်တရက်ကြာရင်တို့ရဲ့ဒီ coalition တစ်ခုလုံးကြီးအကုန်ညှို့ပေါင်းအဖွဲ့ကြီးတစ်ခုလုံးလာပြီးအစ္စရေးကိုဝိုင်းစော်ပါအဲ့ဒါလေတို့မနိုင်ဘူးတဲ့ကျန်းစာရေးထားပြီးသားอิสราเอลมาตรุอ่ะเยรูซาเล็มมาญูတွေอ่ะตรุရဲ့တတိယဗိမာန်တို့အောင်ပြန်ဆောက်အောင်ပါအဲ့မဲ့ဘေးချိန်မှာရှုံးမလဲဆိုတော့တစ်ချက်ပဲအဲ့ဒါကဘေးဒဏ်ကြီး9နှစ်အလဲမှာအန်တီခရစ်လာမှာရှုံးမှာဆိုတော့စာတန်ကသူ့ရဲ့ပလင်ကိုအန်တီခရစ်ကိုအပ်လိုက်တဲ့အတွက်အန်တီခရစ်ရဲ့ပလင်ကเยรูซาเล็มမှာလာတည်မှာဒါကြောင့်เยรูซาเล็มမှာအန်တီခရစ်ရဲ့ပလင်တည်တဲ့နေ့အထိอิสราเอลအနိုင်ရအောင်ပါเนาะအခုလက်ရှိတွေတိုက်နေတဲ့အရာတွေအားလုံးကဒါခဏတာတိုက်ပွဲပဲကျွန်တော်ကဒီလိုပဲမြင်တယ်တို့ကတူပြီးသွားလိမ့်မယ်။မကြခင်လည်းထပ်ပြီးလာတိုက်အောင်မယ်။အဲ့ဒါလည်းခဏလေးနဲ့ပြီးသွားမှာပဲ။ဟုတ်ဆိုကျန်းစာကအဆုံးကိုရှင်းပြပြီးဖြစ်တယ်လို့ကျွန်တော်ကအဆုံးကြီးသိနေတော့ခုမြင်တဲ့ဟာတွေကကြိုးအဖြေထွက်တယ်။အာမင်။ကျန်းစာဖတ်တဲ့အခါမှာဒီနေ့ဖြစ်နေတဲ့ဟာတွေကတင့်အတွက်ကြိုးအဖြေထွက်သွားလိမ့်မယ်။အာမင်။အခုဒီမှာဘာတွေ့ရလဲဆိုတော့ယေရုရှလင်မြို့တစ်ကြီးက sorry ယေရုရှလင်မြို့ကြီးကစာတန်ရဲ့အဓိကပြစ်မှတ်ဖြစ်နေတယ်။ဘာလို့ဆိုတော့တချင်ကလူစီဖာကဒီယေရုရှလင်ရဲ့ယေရုရှလင်မြို့တည့်ရဲ့နေရာမှာသူဟာကျင့်လေခဲ့တာเนาะအဲ့တော့ဒီနေရာမှာခေရုဘင်ခေရုဘင်ကောင်းကင်တမန်အမျိုးသားဆိုတာစာဒံမာနက်ကလည်းအဲ့အမျိုးသားတွေကလာတာကျမ်းစာထဲမှာဗရိညင်တစ်တာကိုလုပ်တဲ့အခါမှာဗရိညင်တစ်တာရဲ့အပေါ်မှာထားတဲ့ကောင်းကင်တမန်ကဘာကောင်းကင်တမန်လဲဆိုခေရုဘင်ဖြစ်တယ်ဒီခေရုဘင်ဆိုတဲ့ cherub ဆိုတဲ့ဒီ cherub ပေါ့เนาะသူတို့ခေါ်တယ် cherub လို့လည်းခေါ်အဲ့ဒီအတိတ်ပဲကဘာလို့ခေါ်လဲဆိုတော့လွှမ်းမိုးတော်လို့ခေါ်တယ်။သူတို့ရဲ့အဓိကတာဝန်ဒီကဖရာသခင်ရဲ့ဘုန်းကိုသူတို့ကစောင့်ရှောက်ဖို့အတွက်ဖြစ်တယ်။အဲကြောင့်အေဒင်ဥယျာဉ်ကြီးတဲကနေပြီးတော့အာရန်နဲ့အေဝါကိုနှင်ထုတ်ပြီးတဲ့အခါမှာအေဒင်ဥယျာဉ်ကိုဘယ်သူစောင့်ရှောက်လိုက်ပြီလဲဆိုတော့ခေရူဘင်ကောင်းကင်တမန်စောင့်ရှောက်လိုက်ပြီ
တို့လွှမ်းမိုးလိုက်ပြီပရိညင်တစ်တားရဲ့အဖုံးမှာလည်းကောင်းကင်တပံကိုထားတဲ့အခါခေရူဘိန်ကောင်းကင်တပံကိုထားတယ်ဘာလို့လဲဆိုတော့ခေရူဘိန်အမျိုးအစားဆိုတာဖယားရဲ့ဘုန်းတော်နဲ့အနီးဆုံးနေရတဲ့ကောင်းကင်တပံခေရူဘိန်ကအခုအဲ့ဒီခေရူဘိန်အမျိုးအစားကိုဘာမှပြန်တွေ့ရပြီလဲဆိုတော့ဗျာဒိတ်ကျမ်းအခန်းကြီး၄မှာကျွန်တော်တစ်ခေါက်လောက်ဖတ်အတူတူကြည့်ရအောင်ဗျာဒိတ်၄မှာဗျာဒိတ်၄အခန်းငယ်၁လောက်ကနေစဖတ်လိုက်မယ်နော်ပို့ပြီးတော့ဟိုကောင်းကင်နိုင်ငံရဲ့ view ကိုတခါလေးမြင်သွားအောင်တချို့ကပြောတယ်လေဆရာကောင်းကင်မြင်ဘူးကျင်တယ်ရောက်ဘူးကျင်တယ်ဆိုကျမ်းစာဖတ်ကျမ်းစာထဲမှာကောင်းကင်ကိုတခါလေး तू က imagination လုပ်ပြီးသားပုံဖော်ပြီးသားကိုမမြင်ဘူးလေသူများမြင်တဲ့သူပြောပြရတော့လေဒါကူးဆက်တာပဲ hallelujah တခါလေးကိုမမြင်ရသေးလို့ဆိုပြီးတော့တချို့ကလည်းကောင်းကင်မြင်တယ်ဆိုပြီးတော့ကျမ်းစာနဲ့မကိုက်ရင်လည်းအဲ့ဒါလွဲနေကိုရောက်တဲ့ကောင်းကင်ကလည်းနည်းနည်းမားနေဦးမယ်ဒုတိယကောင်းကင်တွေပဲရောက်သွားဖြစ်နေဦးမယ်နော်အဲ့တချို့ကလည်းဆရာကြီးကောင်းကင်ရောက်သွားတယ်ဆိုတချို့တွေရှိတယ်ယူပါယုံအယမ်းမြင်တယ်တချို့စုကျေးစုလည်းရှိတယ်ဒါပေမဲ့ခက်တာကျမ်းစာမဖတ်တော့ကျွန်တော်ကတို့တွေမမြင်ဘူးလို့မပြောချင်ဘူးမြင်တယ်စုကျေးစုမရှိဘူးလို့လည်းမပြောချင်ဘူးရှိတယ်ဒါပေမဲ့ကျမ်းစာမဖတ်တော့အနက်ပြန်တာတွေမှားကုန်တို့မြင်တဲ့ယူပါယုံတွေ vision တွေကိုတို့အနက်ပြန်တာတွေလွဲကုန်တယ်ဘာလို့ဆိုကျမ်းစာမဖတ်လို့အကျဉ်းစာမှာအခုဒီမှာကောင်းကင်ရဲ့ပုံစံပေါ့နော်အခန်းကြီး၄အငယ်၁မှာထိုးနောက်မှာငါကြည့်နေရင်ねကောင်းကင်၌တကားဖွင့်ထားလျက်ရှိ၏ရှေးဦးစွာကြားရသောအတန်ဟူမူကဤအရက်သို့တက်လော့နောင်ကာလဖြစ်မိအရာကိုငါပြမည်ဟုငါနဲ့ပြောလျက်ရှိသောတဘိုးခရာအတန်ကဲ့သို့မြည်လေ၏ထိုအခါဝိညာဉ်တော်သည်ဝိညာဉ်တော်ငါသည်ချက်ချင်းခံရ၍ကောင်းကင်ဘုံ၌ပလင်တစ်ခုတည်လျက်ရှိ၏ပလင်ပေါ်မှာထိုင်တော်သူလည်းရှိ၏ထိုသူ၏အစင်းရောင်သည်ငကတွဲကြောင့်ဗရမယားကြောင့်နှင့်တူ၏ပလင်းပဝင်းကျင်၌ကမြကြောင့်အစင်းရောင်နှင့်တူသောတတ်တန့်ရှိ၏ထိုပလင်းပဝင်းကျင်၌အခြားသောပလင်း24ပလင်းရှိ၏ထိုပလင်းတို့အပေါ်၌အသက်ကြီးသူ24ပါးတို့သည်ဖြူသောအဝတ်ကိုဝတ်ဆင်လျက်ခေါင်းပေါ်၌ရွှေတရဖူးကိုစောင်းလျက်ထိုင်နေကြ၏ပလင်းတော်ရဲကလျှက်စစ်ပြက်၏စကားပြောတန်မိုးချိုးတန်လည်းမြည်၏ပလင်တော်ရှိ၌ဘုရားသခင်၏ဝိညာဉ်ခုနှစ်ပါးဟူသောမိကွက်ခုနှစ်လုံးတို့သည်ထွန်းလျက်ရှိကြ၏ပလင်တော်ရှိ၌လည်းကြောက်တလင်းနှင့်တူသောဖန်ရေကန်ရှိ၏ပလင်တော်၏အတွင်း၌၎င်းပဝင်းကျင်၌၎င်းမျက်စိနှင့်တကိုယ်လုံးပြည့်သောတံတားလေးပါးရှိဒီမှာဘာတွေ့ရလဲမျက်စိနှင့်တကိုယ်လုံးပြည့်သောတံတားလေးပါးရှိတယ်ပထမတံတားသည်ချင်းသေးနှင့်တူ၏ဒုတိယတံတားသည်နွားတငယ်နှင့်တူ၏တတိယတံတားသည်လူမျက်နှာရှိ၏စတုတ္ထတံတားသည်ပြန်လျက်ရှိသောရွှေလင်းသားနဲ့တူ၏ထိုတံတားလေးပါးတို့ဤကိုပတ်လေပဝင်းကျင်၌ကိုပဝင်းကျင်၌တပါးတပါးလင်အတာဝန်6ခုစီရှိ၍အတွင်း၌မျက်စိနှင့်ပြည့်ကြ၏သူတို့ကလည်းအနန္တတကူနှင့်ပြည့်စုံ၍ပြစ်စုံပံအတိတ်အနာဂတ်အကာလအစဉ်ရှိတော်မူသောထာဝရအရှင်ဘုရားသခင်သည်တန်ရှင်းတော်မူ၏တန်ရှင်းတော်မူ၏တန်ရှင်းတော်မူ၏ဟုနေညာမပြတ်နေညာမပြတ်ငြိမ်၍မနေဘဲပြောဆိုကြ၏တော့ဒီမှာဘာတွေ့ရလဲဆိုတော့ကောင်းကင်တပံ၄ပါးကိုတွေ့ရတယ်။အဲ့ဒီကောင်းကင်တပံ၄ပါးဟာဖရာရဲ့ပလင်ပပလင်မှာရှိတယ်။ပလင်နားမှာရှိတယ်။အော်ကျွန်တော်ဒီဗျာဒိတ်အခန်းကြီး၄ရဲ့ပုံစံပေါ့နော်။ဒါဟာအာကျမ်းစာဒီ Bible Scholar တယောက်ရဲ့အရာမှာတူရှိရပုံစံပေါ့နော်။ဒါကိုကျွန်တော်မြန်မာနိုင်ငံပကြီဆရာတယောက်ကိုပြန်ဆွဲခိုင်းထားတာ။ဟိုအဲ့လိုပြောလို့လဲဟိုဆွဲတယ်ဆိုတဲ့အခါမှာဟို share ဆွဲထားတာမဟုတ်နော်။ဟိုကျွန်တော်ရဲ့ idea တွေများသွားတဲ့အတွက်နည်းနည်းဟို cartoon design ပေါ့နော်။ဒီမှာဒီပုံစံလေးเนาะကျွန်တော်တို့ဒီမှာအဒီအားလေးเนาะအားလုံးတွေ့ရမယ်လို့ကျွန်တော်ယုံကြည်တယ်ဒါကျွန်တော်ကဘာဦးဗျာဒိတ်ကျမ်းအခန်းကြီး၄ရဲ့ပုံစံเนาะဗျာဒိတ်၄ရဲ့ပုံစံဒါအဲ့ဒီမှာပလင်ပုံမှာထိုင်နေသူရှိတယ်ပြီးတဲ့အခါမှာဟိုးမှာเนาะဒါကတော့ဟိုကျွန်တော်တို့ချင်းသိပုံရွှေလင်းယုံပုံလူပုံနဲ့နွားပုံပေါ့เนาะအဲ့ဒါပြီးတဲ့အခါမှာပလင်24ခုတော့မဆက်မဆန့်တဲ့အတွက်ကျွန်တော်နည်းနည်းเนาะတချို့ဟာဆက်ကူနေမဆန့်ဘူးပြီးတဲ့ခါမှာအလဲမှာဖြတ်လာတာယေရှုယေရှုကအလဲကနေဖြတ်လာတယ်အဲအဲ့နားမှာဘာသူရှိလဲဆိုဘာရှိလဲဆိုတော့ရွှေမီးခွက်ခုနှစ်လုံးရှိတယ်เนาะရွှေမီးခွက်အရွှေမီးခွက်ကဟိုခုနှစ်တိုင်ဝဲပြောချင်တာမဟုတ်ခုနှစ်လုံးเนาะမနောရာခုနှစ်လုံးပေါ့မနောရာခုနှစ်လုံးရှိတယ်အဲ့မှာတိုးတငယ်တစ်ကောင်ရှိတယ်အဲ့တိုးမှာမျက်စိဘယ်နှလုံးရှိလဲဆိုမျက်စိခုနှစ်လုံးရှိတယ်ဘာသာတော့ကျွန်တော်ဗျာဒိတ်ကျမ်းအတွက်เนาะဟိုမျက်စိထဲမှာအားလုံးပုံဖော်လို့ရအောင်ဆိုပြီးကျွန်တော်ပကြီးတစ်ခုလှုပ်လိုက်ခြင်းဖြစ်တယ်เนาะအဲ့တော့ဒီမှာဘာတွေ့ရလဲဆိုတော့ကောင်းငင်တစ်ခုလုံးဒီကောင်းငင်ပုံကြီးအဲ့ဒီပလင်နားမှာကောင်းငင်မှာ၄ခု၄ပါးရှိတယ်အဲ့ဒီ၄ပါးတန်ရှင်းတော်မူစေတည်းဆိုပြီးတော့អော်နေတယ်အဲ့ဒီကောင်းငင်တပံ၄ပါးရဲ့ပုံစံကတဲ့ဒ
တပါးကတော့ရှင်သိပုံစံနောက်တပါးကတော့ရွှေလင်းယုံပုံစံနောက်တပါးကတော့နွားပုံစံနောက်တပါးကတော့လူပုံစံရှိတယ်အဒီမှာကျတော့ तू ကပရမတ္တဝါရှင်သိမျက်နာနွားမျက်နာလို့မပြောဘဲနဲ့ရှင်သိပုံစံနွားပုံစံဆိုတော့တကူလုံးကပဲပုံစံလားဒါမှမဟုတ်မျက်နာပဲတူသလားတော့မသိဘူးရေစကြည်လအခန်းကြီး1အငယ်30ကိုကြည့်ရအောင်ရေစကြည်လအခန်းကြီး1အခန်းငယ်30မျက်နာအစင်းတံဟူမူကားတရဝါ၄ပါးတို့သည်လက်ရဘက်၌လူမျက်နာဒီမှာတော့မျက်နာပေါ့နော်ရှင်သိမျက်နာလဝဲဘက်၌နွားမျက်နာရွှေလင်းဒမျက်နာနဲ့၎င်းပြည့်စုံ၏ဒီမှာတော့ဒီတရဝါကိုမျက်နာပဲပြောထားတယ်ဥမာကြတော့လေရှင်သိနဲ့တူတယ်လို့ပြောတယ်နွားနဲ့တူတယ်လို့ပြောတယ်ဒီမှာတော့မျက်နာလောက်ပဲလို့ပြောထားတယ်အခန်းငယ်7မှာအတောင်များတို့သည်အထက်သို့ပြန့်၍အတောင်နှစ်ခုချင်းဆက်လျက်နှစ်ခုဖြင့်ကိုယ်ဖုံးလျက်ရှိကြ၏ထိုတတ္တဝါတို့သည်ဝိညာဉ်တော်တွားခွင့်ရှိသည့်အတိုင်းတွား၍တွားသောအခါတပားမြမလဲပဲတက်တက်တွားတတ်ကြ၏နော်ပြီးတော့ခါမှာအခန်းကြီး30ကိုအားလုံးပြန်ကြည့်ရအောင်ရေစကြည်လအခန်းကြီး30ဒါအစမှာကျွန်တော်ဖတ်ခဲ့တဲ့ဟာအခန်းကြီး30ရေစကြည်လအခန်းကြီး30နောက်မှယုံကြည်သူကျွန်တော်တို့အကြီးစရာတွေနဲ့တွေ့မှာပဲကျွန်တော်လည်းကောင်းရှိသမျှကောင်းကင်တမန်ကိုအားလုံးပုံဆွဲပလိုက်မှာနော်ကိုယ့်လက်ရာနဲ့ဆိုရင်ကျန်းစာရေးတာနဲ့ပုံနဲ့လွဲသွားမှာဆိုလို့နော်ကျွန်တော်ဒါကြောင့်အခန်းကြီး30အခန်းငယ်ဘယ်လောက်ကိုဖတ်တော်မလဲဆိုရင်အခန်းငယ်9ကိုဖတ်ရအောင်အခန်းကြီး30ငယ်9မှာငါကြီးရှုရခေရုဘိန်တို့အနားမှာယထာဘိန်တစ်ခုစီရှိ၏ဘိန်တို့သည်ကြောက်မြက်ရွယ်၏အစင်းရောင်ရှိ၏ဘိန်းလေးခုတို့သည်ပုံသဏ္ဍာန်တညီတည်းရှိ၍ဘိန်းတစ်ခုအထဲ၌ဘိန်းတစ်ခုတက်တကယ်သို့ရှိကြ၏။သွားသောအခါဘိန်းလေးမျက်နာတညီတည်းနေ၍မှလဲ့ပဲသွားတတ်ကြ၏။ခေါင်းမျက်နာပြုသောဘက်သို့လိုက်၍မှလဲ့ပဲသွားကြ၏။ဘိန်းလေးခုနှင့်တကွခေရုဘိန်၄ပါးတို့သည်ကြောလက်အတောင်မှဆ၍တကိုယ်လုံး၌မျက်စိနှင့်ပြည့်ကြ၏။ထိုဘိန်းတို့ကိုစကြဟုသောအမည်ဖြင့်တမုတ်ကြသည်ကိုငါကြား၏။ခေရုဘိန်တို့သည်မျက်နာ၄ခုစီရှိ၍ပထမမျက်နာသည်ခေရုဘိန်မျက်နာဒုတိယမျက်နာသည်လူမျက်နာတတိယမျက်နာသည်ရှင်သိမ့်မျက်နာစတုတ္ထမျက်နာသည်ရွှေလင်းဒမျက်နာဖြစ်၏ဒီထဲမှာတော့နွားမျက်နာမထည့်တာเนาะခေရုဘိန်မျက်နာလို့ပဲရေးထားခေရုဘိန်တို့သည်ခြိကြွားလျက်ရှိကြ၏ဤဒီကခေပါမျက်နာမှာငာမြင်ဘူးသောတတော်ပါ၏ခေရုဘိန်တို့တွားသောအခါဘိန်တို့သည်ထက်ချက်လိုက်ကြ၏ခေရုဘိန်တို့သည်မြေကြီးမှတက်အံ့သောငါအတောင်တို့ကိုဖြန့်သောအခါဘိန်းတို့သည်မကွာပဲလိုက်ကြ၏သူတို့ရက်သောအခါဘိန်းတို့သည်ရက်ကြ၏သူတို့သည်မြေကြီးနှင့်ကွာ၍တက်သောအခါဘိန်းတို့သည်လည်းထက်ကြက်လိုက်၍တက်ကြ၏အကြောင်းမူကားတတဝါတို့၏တတဝါ၏ဝိညာဉ်သည်ဘိန်းတို့၌ရှိ၏ရပြီနော်အဒီမှာအခုမျက်နှာ၄ခုရှိတယ်အဒီမျက်နှာ၄ခုကအလုံးမှတ်ထားမယ်ကျွန်တော်တို့ရှင်သိရဲ့နွားရဲ့ရွှေလင်းယုံရဲ့လူမျက်နှာရဲ့ဒီမျက်နှာ၄ခုကဖရာသခင်ရဲ့အလုံးလုံးတဲ့ dimension ၄ခုနဲ့တူတယ်လာရလေးခုပေါ့ဖျားသခင်ရဲ့ဘုံလေးဖြစ်တယ်ယေရှုခရစ်တော်ဒီလောကကိုကြွတဲ့အခါမှာယေရှုရဲ့အသက်တော်စဉ်အကြောင်းကိုရေးထားတာမာသဲမာကုလုကာယောဟန်မှာရေးထားတယ်ရှင်မသဲအကြောင်းကိုဖတ်တဲ့အခါမှာမာသဲအခန်းကြီး1ကိုစဖတ်တာနဲ့ဘာတွေ့ရလဲဆိုတော့အာဗြဟံရဲ့ဆွေတော်စဉ်မျိုးတော်ဆက်အကြောင်းကိုရေးထားတယ်ရှင်မသဲ1မှာအာဗြဟံရဲ့အမျိုးရှင်မာကုကိုဖတ်တဲ့အခါယေရှုသည်နွားကဲ့နွားတငယ်ကဲ့သို့အစေခံသောသူတစ်ယောက်ကဲ့သို့သတ်မှတ်ထားတယ်။ယေရှုကယေရှုကသူ့ကိုယ်သူအစေခံသောသူတစ်ယောက်အနေနဲ့သူဟာရှင်မာကုခရစ်ဝင်မှာထင်ရှားတယ်။ကျမ်းစာထဲမှာအစေခံတဲ့တိရစ္ဆာန်ကဘာအမျိုးစားလဲဆိုနွားဖြစ်တယ်။အစေခံခြင်းနှိမ်ချခြင်းရှင်လုကာကိုဖတ်တဲ့အခါမှာကျတော့ဘာတွေ့ရလဲဆိုယေရှုသည်အာဒံကနေဆင်းသက်တယ်လို့ရေးထားတယ်။မဿဲကိုဖတ်တဲ့အခါယေရှုကအာဗြဟံအမျိုးဒါဝိဒ်အမျိုးယူဒအမျိုးကနေဆင်းသက်တယ်။မဿဲမှာယူဒမျိုးကနေလာတယ်။ဒါပေမဲ့လုကာမှာကျတော့အာဒံကနေလာတယ်လို့ရှင်းပြထားတယ်။မဿဲမှာကျတော့ယူဒမျိုးဤရှင်ဘုရင်တယောက်အနေနဲ့ဖော်ကျွန်းပြီးတော့လုကာမှာကျတော့အာဒံရဲ့သားဖြစ်တယ်လို့ဖော်ပြထားတယ်။ယေရှုရဲ့အကြောင်း။ယေရှုကအာဒံကနေမျိုးဆက်ဘယ်လောက်ရှိတယ်ဆိုတော့မျိုးဆက်60ရှိတယ်62တယောက်မြောက်အာဒံကနေအာဒံကနေပြီးတော့ယေရှုထိက61တယောက်မြောက်ယေရှုမလာခင်
generation 60ကိုဖြတ်ပြီးမှယေရှုကရောက်လာတာ။အဲကြောင့်သင်တို့တဲတော်ကိုဖတ်တဲ့အခါလေကျမ်းစာထဲမှာတဲတော်မှာတိုင်ပနတိုင်ပါလဲဆိုတော့တဲတော်မှာတိုင်60ပါတယ်။တိုင်60ပြီးမှပဲယေရှုထင်ရှားတယ်။အဲ့ဒါပါလဲဆိုတော့ရစ်ပလင်ဖြစ်တယ်။ယေရှုက60ပြီးမှရောက်လာတယ်။တဲတော်ကိုလေတိုင်တိုင်မှာကျိုးနှချောင်းစီသုံးပြီးတော့တဲတော်ရဲ့ခြံကိုမလုပ်ထားလဲဆိုတော့ခြံဝင်းကိုခြိထားရတယ်။မြေကြီးနဲ့တိုင်တိုင်မှာကျိုးနှချောင်းသုံးရင်ကျိုးဘယ်နှချောင်းရှိလဲဆိုတော့120ရှိတယ်။ဒါကြောင့်တဲတော်ကိုဘာနဲ့ချုပ်ထားလဲဆိုတော့120နဲ့ချုပ်ထားတယ်။ဒါကြောင့်ယေရုရှလင်မှာပထမဦးဆုံးအသင်းတော်မှာလူဘယ်လောက်ရှိလဲဆိုတော့လူ120ပဲရှိတယ်။အထက်ခန်းမှာဆူတောင်းတဲ့အချိန်။ဒါတော့ prophetic ဖြစ်တယ်။ prophecy ဖြစ်တယ်။အခုဒီမှာဘာတွေ့ရပြီလဲဆိုတော့ရှင်မသေးကယူဒအမျိုးကနေဆင်းလာတယ်လို့ယေရှုကိုသတ်မှတ်တဲ့အတွက်ရှင်မသေးကယူဒအမျိုးဆိုတာရှင်ဘုရင်အမျိုးကိုပြောတာ Royal Family ရှင်ဘုရင်မျိုးရိုးကနေယေရှုကဆင်းလာတာ Royal Family ကနေတော်ဝင်အမျိုးຫນွယ်ဒါကြောင့်ရှင်မသေးဒီချင်းသေးကိုကိုးစားပြုတယ်ချင်းသေးဟာတော်မှာဘုရင်ပဲချင်းသေးဟာ Kings ပဲเนาะ King ပဲဒါကြောင့်ချင်းသေးကိုတော့ကျွန်တော်တို့ဟာရှင်မသေးကိုချင်းသေးနဲ့ခိုင်းနိုင်တယ်ရှင်လူကာကိုတော့အာဒံကနေဆင်းသက်တယ်လို့ယည်ညွှန်းတဲ့အတွက်ယေရှုကိုရှင်လူကာကတော့လူမျက်နှာဖြစ်တယ်လူကိုယည်ညွှန်းတယ်ရှင်မာကုကတော့နွားကိုယည်ညွှန်းတယ်ရှင်ယောဟန်ကတော့ရှင်ယောဟန်တကြမ်းလုံးကိုကျွန်တော်တို့ဖတ်တဲ့အခါလေယေရှုဟာပရောဖက်ဖြစ်ကြောင်းအဓိကထင်ရှားတယ်ယေရှုခရစ်တော်ကရှင်ယောဟန်အခန်းကြီး7မှာနာသနေလကိုတွေ့တဲ့အခါမင်းကဖိလိပ္ပုနဲ့မတွေ့ခင်သင်မောတပန်းမီအောက်မှာရှိတယ်တဲ့အဲ့မှာတခါတည်းနတ်တနီလာရှော့ဖြစ်သွားတယ်ယေရှုကိုပရောဖက်တယောက်လိုမြင်တယ်ယေရှုရှိကိုနီကောဒင်ကရောက်လာတယ်ကိုတော့ဟာဖျားသခင်ထိုင်ကြွလာတယ်ဖျားလူဖြစ်တယ်ပရောဖက်တယောက်လိုမြင်တယ်ယေရှုရှင်မာသေရှင်ယောဟန်အခန်းကြီး၄မှာရှမာရိအမျိုးသမီးကယေရှုကိုဘာပြောလဲဆိုတော့ကိုတော့ဟာပရောဖက်ဖြစ်တယ်တဲ့ဒါကြောင့်ရှင်ယောဟန်ကျမ်းဟာprophetic book ဖြစ်တယ်။ကျန်တဲ့ကျမ်းနေတယ်မတူဘူး။မာသဲမာကုလူကာနဲ့မတူဘူးရှင်ယောဟန်က။ကျွန်တော်တို့ဖွင့်တဲ့ကျမ်းစာအကြောင်းပါဆိုရင်ကျွန်တော်တို့က devotion နဲ့ယူရင်ဘယ်ကနေစပြီးလေ့ကျင့်ပြီးလဲဆိုတော့ယောဟန်ကနေစလေ့ကျင့်ပြီးတယ်။ဆိုတော့ရှင်ယောဟန်ကျမ်းကတကယ် prophetic book ရှင်ယောဟန်ကတကယ်သူကတမန်တော်ပဲမဟုတ်ဘူး prophet တယောက်လိုပဲ။ဒါကြောင့်လေယောဟန်ကကျန်တဲ့တမန်တော်တွေနဲ့မတူဘူး။ကျန်တဲ့တမန်တော်တွေကဩဝါဒစာတွေရေးနိုင်ပေမဲ့ယောဟန်ကပဲဗျာဒိတ်ကျမ်းကိုရေးနိုင်တယ်။ရှင်ယောဟန်ကဘာဖြစ်လို့ဆိုဗျာဒိတ်ကျမ်းက the book of revelation ဗျာဒိတ်အနာဂတ်ကိုကြိုမြင်တယ်ဟိုးနောက်ဆုံးကာလမှာဖြစ်မဲ့ဟာတွေကြိုမြင်တယ်သူက prophetic ဖြစ်တယ်ယောဟန်က prophet ဖြစ်တယ်ယောဟန်ကတမန်တော်ပဲမဟုတ်ယောဟန်က prophet ဆူဂျေစုမှာအရန်ထက်တယ်ကြောင့်ရှင်ယောဟန်ခရစ်ဝင်က prophet ဆောက်ဒါကြောင့်မာသဲကတော့ရှင်သစ်မာကုကတော့နွားလူကာကတော့လူဒါပေမဲ့ယောဟန်ကတော့ရွှေလင်းယုံဖြစ်တယ်အဲ့တော့ prophet ဆူဂျေစုကိုကျွန်တော်တို့ကရွှေလင်းယုံနဲ့ခိုင်းနိုင်တယ်။ဘာလို့ဆိုရွှေလင်းယုံရဲ့အဓိကအားသာချက်ကမျက်စိဖြစ်တယ်။ရွှေလင်းယုံကအဝေးကြီးကိုမြင်နိုင်တယ်။ဒါကြောင့်ယောဟန်ကဟိုးအနာဂတ်မှာဖြစ်မယ့်ဟာတွေယောဟန်က prophet မျက်စိပဲ။ prophet မျက်စိကဘယ်မှာဘယ်မှာဘယ်ကနေရလဲဆိုတော့ယေရှုရဲ့အနီးဆုံးမှာနေတဲ့သူတွေကရတယ်။ကိုရောရဲ့ရင်ခွင်မှာအမြဲလျှောင်းနေတဲ့သူလို့ယောဟန်ကိုစံစာသတ်မှတ်တယ်။ယောဟန်ကံကြီး22နှစ်မှာဆိုလို့ရှိရင်ပေတရုကိုယ်တိုင်ကယောဟန်ကိုလုံးဝမကြည့်နဲ့ဘူး။ဘာလို့ဆိုယောဟန်ကယေရှုချစ်တဲ့တပည့်တော်တဲ့။ယောဟန်ကိုကိုတော်ချစ်တော်တပည့်တော်။ခရစ်တော်ရဲ့အနီးဆုံးမှာနေတဲ့သူတွေခရစ်တော်ရဲ့ယင်ခွင်မှာလျောင်းတဲ့သူတွေကခရစ်တော်ရဲ့ယင်ခုန်တန်တွေကိုကြားရတယ်။ကြောင့်ပရောဖက်ဆုယေရှုဆိုအလကားရတာမဟုတ်ဘူး။ဖခင်နဲ့အနီးဆုံးနေတဲ့သူတွေဖခင်ကိုချစ်တဲ့သူတွေဖခင်ရဲ့ယင်ခွင်မှာနေတဲ့သူတွေကပဲအဲ့အတန်တွေကိုကြားရတယ်။သင်တတားတွေမှာရွှေလင်းယုံကဲတော့မျက်စိတင်လို့ချင်းချင်းတဲ့ဟာဖျားရဲ့ရင်ွယ်မှာနေရမယ်။အဲကြောင့်ယောဟန်ကြတော့ရွှေလင်းယုံ။ကြောင့်မာသဲရှင်သိမာကုနွားမျက်နှာလူကာလူမျက်နှာယောဟန်ကတော့ရွှေလင်းယုံမျက်နှာ။သူက prophet ဝိဇုံကိုမြင်နိုင်တယ်။ဝိဇုံကိုမြင်နိုင်တယ်။ကြောင့်တင်းရဲ့အတ္တတာဟာငါအစီခံမယ်ငါနှိမ်ချမယ်ဆိုတဲ့စိတ်တွေသဘောထားလည်းရှိရမယ်။နွားမျက်နှာလူတယောက်ကမာနမကြီးရအောင်နှိမ်ချတဲ့အတ္တတာရှိရမယ်။တကယ်လို့ဘုရားကျွန်တော်တို့နှိမ့်ချတဲ့ကာလနှိမ့်ချတဲ့ခေတ်နှိမ့်ချတဲ့အတိုင်းဝိုင်းတွေကိုတခါတကြကျွန်တော်တို့နှိမ့်ချဖို့ရအတွက်ဆေလွတ်တဲ့ကာလတွေရှိတယ်။ဘုရားတခါခါကျရင်ကျွန်တော်တို့ကိုခြင်သေးတယောက်လိုရဲရင်ဖို့အတွက်ခြင်သေးတယောက်လိုပဲကျွန်တော်တို့ကလွှမ်းမိုးဖို့အတွက်ဘ
ရတဲ့ကကျွန်တော်တို့အိတ်စိတ်နေသဘောထားရှိစေချင်တယ်။ညသင်္တရာဟာရှင်သေးတယောက်ရဲ့စိတ်နေသဘောထားလည်းရှိရမယ်။နွားလို့ပြောတယ်နှိမ့်ချတဲ့စိတ်နေသဘောထားအစီခံတဲ့စိတ်နေသဘောထားညသင်ဟာရှင်သေးဖြစ်တယ်သင်ဟာမြေကြီးပေါ်မှာဖျားအတင်းကိုရစ်ပရောကြီးကဲတို့၎င်းရှင်ဘီရင်ကဲတို့၎င်းကျွန်တော်တို့ခံလာတယ်ဒီမြေကြီးမှာဒါမဲ့ကျွန်တော်တို့ဟာမာနကြီးပြီးခေါင်းကြီးပဲတစ်ချိန်လုံးထောင်ပြီးမာနကြီးဖို့မဟုတ်ကျွန်တော်အစီခံတဲ့ကာလရမှာအစီခံရမယ်။ဖျားအစီခံဖို့အတွက်ကျွန်တော်တို့ကိုလွတ်ထားတဲ့နေရာတွေမှာအစီခံတဲ့စိတ်သက်ရှိရမယ်။ဟာလေလုယာဒါပေမဲ့ဖခင်ရဲ့ဗိသိမ့်နဲ့ဖခင်ရဲ့တကူတော်ကိုကျွန်တော်တို့ကြီးညာတဲ့အသုံးပြုတဲ့ယေရှုနာမ၌ဆုတောင်းတဲ့ခါတွေမှာကျွန်တော်တို့ကရှင်သေးတယောက်သို့ရှင်ဘရင်တယောက်ကဲ့သို့စိတ်နေသဘောထားရှိရမယ်။ရှင်ဘရင်ဒီခရီးလုပ်ရင်ရှင်ဘရင်ကြီးညာအဲ့ကြီးညာချက်ကအားလုံးလိုက်လို့ရတယ်။ရှင်ဘရင်ကကြီးညာပြီးအောက်ကလိုက်မလို့ရင်ဒီလူကရှင်ဘရင်မဟုတ်။သင်ကြောညာမယ်ယေရှုနာမ၌နှဆိုးထွက်သွားဆိုရင်အဲ့ဒီနှဆိုးကထွက်ရမယ်။ဟာလေလုယာ။အဲ့ဒါပါလဲဆိုရှင်ဘရင်ဒါပေမဲ့အဲ့ဒီရှင်ဘရင်ကငါဗိသိမ့်ရှိတယ်ကွာငါဆုကျေးဇူးရှိတယ်ကွာဆိုပြီးတော့မာနပဲကြီးလို့မရဘူးအစေလဲခံရမယ်ကျွန်တော်တို့ဟာပြီးတဲ့အခါမှာလူကာတော့လူသားတယောက်ရဲ့မျက်နှာလူသားတယောက်ရဲ့မျက်နှာယေရှုကသူဒီလောကကိုလာတဲ့အခါမှာဖျားပဂတိနဲ့မလာဘူးလူပဂတိနဲ့သူလာခဲ့လူရဲ့ပဂတိတရားအရာအကိုင်းလုံးသူခံယူခဲ့တယ်ကျွန်တော်တို့ဘုရားသခင်ကကျွန်တော်တို့ကလူသားဖြစ်တဲ့အတွက်ယေရှုကဘာပြောလဲလူသားခေါင်းချစရာနေရာတော့မရှိဘူးလူကာကျမ်းကလေယေရှုလူသားလို့အသုံးတာအများဆုံးပဲလူသားဒီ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 ရှင်လူကာခရစ်ဝင်အဲ့တိုင်းလူသားခေါင်းချစရာနေရာတော့မရှိဘူးတဲ့ဘာဖြစ်လဲယေရှုပင်ပန်းတတ်တယ်ယေရှုလည်းအိတ်ချင်တယ်ယေရှုလည်းနားချင်တယ်ယေရှုလည်းဗိုက်စားတယ်ဗိုက်စားတဲ့အခါမှာသင်္ဘောတဖမ်းမင်းကမတည်ဘူးယေရှုလည်းပင်ပန်းတတ်တယ်ဒါဟာပါလေလူသားတယောက်ကြုံတဲ့အရာကျွန်တော်တို့ဘုရားသခင်ကဒီမြေကြီးမှာခန့်တဲ့အခါမှာအများအမ်းချင်သိလို့မဟုတ်ဘူးအများအမ်းလည်းအစီခံဖို့လည်းမဟုတ်ဘူးအများအမ်းလည်းလူပုံစံနဲ့လည်းမဟုတ်အများအမ်းချင်သိလို့မဟုတ်ပဲတစ်ခါတစ်ခါမှာလူသားတယောက်လိုပဲကျွန်တော်တို့လည်းအားငယ်တတ်တယ်ပင်ပန်းတတ်တယ်ဝမ်းနေတတ်တယ်ယေရှုကိုယ်တိုင်တစ်ခါတစ်ခါကြားရင်စိတ်တိုင်းမကြတာတွေရှိတယ်ဒါလူသားတယောက်ပဲအဲ့ဒီလိုကြုံတိုင်းမှာငါဘဝကဒီမှာပြီးသွားပြီဆိုပြီးတော့ရက်သွားဖို့မဟုတ်ဘူးဘုရားသခင်ကျွန်တော်တို့ကိုအလှဲ့လဲ့ပေးကြုံနောက်ထပ်တစ်ခုကတော့ရွှေလင်းယုံမျက်နှာရွှေလင်းယုံကြတော့တင့်ဘွားဟာတာမန်ဘွားမဟုတ်တော့ဘူးရွှေလင်းယုံအမျိုးအစားလေးကြက်အမျိုးအစားနဲ့မတူကြက်အမျိုးအစားရဲ့အတောင်နဲ့ရွှေလင်းယုံရဲ့အတောင်ကလုံးဝခွန်အားချင်းမတူရွှေလင်းယုံကသူ့ရဲ့အတောင်ကိုအစ်စ်ပြန်လိုက်တာနဲ့သူပြန်တဲ့နေရာကစံစာတိလို့ပြောတယ်ပြေးတော်လဲမပင်မန်းခီးသွားတော့အခါမမောရရွှေလင်းကသူ့ရဲ့အတောင်ကိုပြင်လိုက်တာနဲ့သူဘာဖြစ်သွားပြီလဲဆိုတော့နောက်ထပ် dimension တစ်ခုသွားပြီနောက်ထပ်လာရတစ်ခုသွားပြီရွှေလင်းယုံကြောင်းလေးလာတဲ့သူတယောက်ဘာပြောလဲဆိုတော့ရွှေလင်းယုံကတဲ့သူ့ရဲ့မျိုးပွားရင်တော့မှ तू ကလေပေါ်မှာပဲပွားတယ်တဲ့မျိုးလေပေါ်မှာပဲဆက်ဆံတယ်လေပေါ်မှာပဲကြည်နူးတယ်လေပေါ်မှာပဲချစ်ကြိုက်တယ် तू ဟာသူ့ရဲ့ရွှေလင်းယုံကအမားနဲ့ရွှေလင်းယုံအမျိုးအစားမြေကြီးလုံးဝမကြိုက်ရွှေလင်းယုံအမျိုးအစားအနိုင်ကိုလုံးဝမကြိုက်တော့အမြင့်ပဲကြိုက်တယ်ကျွန်တော်တို့ရဲ့နောက်ဆုံးအမျိုးအစားကတော့ prophetic ရွှေလင်းယုံအမျိုးအစားကတော့ဘယ်တော့မှအနိုင်မှာမနေဘူးဖခင်အဲ့ဒီဗိသိက်ပေးခြင်းလေရှင်ယောဟန်ခရစ်ဝင်ရဲ့ဗိသိက်အဲ့ဒါရွှေလင်းယုံဖြစ်တယ်ယောဟန်ကတော့ယောဟန်ကျမ်းကတော့ရွှေလင်းယုံကိုစားပြုတယ်ရွှေလင်းယုံကဘယ်တော့မှအနိုင်မှာမနေဘူးရွှေလင်းယုံကအမြင့်ကိုပဲပြန်တယ်တဲတော်ကိုလှုပ်တဲ့အခါမှာကလကလေးခုကလကအယောင်၄ယောင်ရှိတယ်ကလကအယောင်၄ယောင်မှာအယောင်တစ်ခုကတော့ဘာအယောင်လို့ခေါ်လဲဆိုတော့မောင်းသောအထည်ခရမ်းယောင်ခရမ်းယောင်ဆိုတာတော်ဝင်အမျိုးအနွယ်ဒီမှာသုံးတာခရမ်းယောင်ဆိုတာ royal ခရမ်းယောင်ဆိုတာဟာရှင်ဘရင်အယောင်ကိုပုံဆောင်တယ်ခရမ်းယောင်ဒါကြောင့်ရှင်မသေးခရစ်ဝင်ကခရမ်းယောင်ဒုတိယကတော့ဘာလဲဆိုလို့ရှိရင်မောင်းသောအထည်ညီသောအထည်ညီသောအထည်ဆိုတာဘာလဲဆိုတော့ရှင်မာကုခရစ်ဝင်ရှင်မာကုရဲ့ကိုစားပြုတဲ့တရိတ်ဆန်ကနွားမျက်နှာဖြစ်တယ်။နွားဆိုတာကျန်းစာထဲမှာအစေခံတယ်လို့နောက်တစ်ခုကရစ်ကောင်အနေနဲ့အသုံးပြုတယ်။ကျန်းစာထဲမှာရစ်ပူဇော်တဲ့အခါတိုးရဲ့နွားရဲ့စိတ်ရဲ့ခိုးရဲ့ဂျိုးရဲ့ကိုပူဇော်ရတယ်။နွားဆိုတာရစ်ကောင်ကြောင့်အသွေးသွန်းရတယ်။နောက်တစ်ခုကတော့တတိယကတော့ဘာအယောင်လဲဆိုလို့ရှိရင်အဖြူရောင်။အဖြူဆိုတာဘာလဲဆိုတော့လူသားကိုပုံဆောင်တယ်။လူသားရှင်လူကာခရစ်ဝင်ဖြူရောင်လူသား။နောက်တစ်ခုအယောင်ကတော့ဘာအယောင်လို့ခေါ်လဲဆိုလို့ရှိရင်အပြာရောင်တဲ့အဲ့ဒီအပြာရောင်ကလကလေးရောင်ထဲမှာအပြာရောင်ဒီကောင်းကင်အရောင်မိုးကောင်းကင်အရောင်ပုံဆောင်တယ်ဒါကြောင့်မလို့ရှင်ယောဟန်ခရစ်ဝင်ကတော့အပြာရောင်မိုးကောင်းကင်ရွှေလင်းယုံကိုကိုစားပြုတယ်
ရွှေလင်းယုံကရွှေလင်းယုံကရောမအနိုင်မှာမနေရွှေလင်းယုံကအမျက်နှာအမျက်မှာပဲနေတယ်ကျွန်တော်တို့ကချက်အမျိုးအစားလားရွှေလင်းယုံအမျိုးအစားလားကိုယ့်ကိုယ်အမြဲတမ်းသတိထားဖို့လိုအပ်တယ်ရွှေလင်းယုံကအမြဲတမ်းအမြင့်ကိုပြန်တန်းကျင်တယ်ချက်တွေကတော့မပြန်တန်းနိုင်အတောင်မရှိလို့မဟုတ်ဘူးအတောင်ရှိဒါပေမဲ့သူတို့ရဲ့ ability သူတို့ရဲ့စွမ်းရည်ဟာအမြင့်ကိုပြန်ဖို့မဟုတ်ဘူးအတောင်ပါလာခြင်းတူပေမဲ့သူတို့ရဲ့ဒီအတက်ထားတဲ့အတောင်ကအမြင့်ကိုပြန်ဖို့မဟုတ်ဘူး။ဟိုနာဒီနာခုံဖို့ဖြစ်တယ်။ဖခင်အစ်ကိုဗိတ်တိတ်ပေးတာဟိုနာဒီနာခုံဖို့မဟုတ်ဘူး။ဖခင်အစ်ကိုရွှေလင်းယုံနဲ့ခိုင်းနိုင်တာဟိုနာဒီနာခုံဖို့မဟုတ်ဘူး။ဟာလေလုယာ။ရွှေလင်းယုံနဲ့ခိုင်းနိုင်တယ်ဆိုတာဖခင်အမြင့်ကိုပြန်တန်းဖို့။တခါကျွန်တော်ဥပမာပေးဘူးလေ။ကောင်လေးတယောက်ကရွှေလင်းယုံဥတူသူ့ကြက်ချံထဲမှာသွားထည့်ထားလိုက်တယ်။အဲ့ဒါရွှေလင်းယုံကအကောင်လေးပေါက်လာရောကြက်တင်နေပဲနေတယ်။သူ့ထင်တာကြက်လိုပဲထင်တာသူ့ကိုယ်သူ။ကျွန်တော်တို့နဲ့တူတယ်။သင်ဟာရွှေလင်းယုံအမျိုးအစားသင်ရဲ့အထဲမှာရှိတဲ့ DNA ကခရစ်တော်ကိုယားပြီးကြတဲ့အသင်ဟာဖခင်သခင်ရဲ့ပဂတိဖြစ်သွားပြီ။ဟာလေလုယာ။ငါတို့ဘက်မှာရှိတော်သူဒီလောကဘက်၌ရှိတော်သူတစ်သားဖြစ်ကြီးတယ်။ဖခင်ရဲ့ပဂတိကသင်အထဲမှာ 100% ဝိညာဉ်တော်နဲ့ပဲပြည့်ဝဖို့လိုတော့တယ်။ဝိညာဉ်တော်နဲ့ပြည့်ဝရင်လုံးဝသင်ဟာ overflow ပဲဝိညာဉ်တော်နဲ့ချိတ်ဆက်ဖို့ပဲလိုတော့တယ်ချိတ်ဆက်ရင်ဖရာပဂတိကသင်အထက်မှာအလုံးလုံးနေပြီငါတို့ဒီတဲ့ဖရာသခင်ရဲ့ပဂတိကိုဆက်ဆံရတော်သူဖြစ်တယ်ဖရာသခင်ရဲ့ပဂတိကိုဆက်ဆံခွင့်ရတယ် hallelujah we are the partaker of divine nature of god ဖရာသခင်ရဲ့ nature ဖရာရဲ့ပဂတိကိုဆက်ဆံခွင့်ရတယ်အဲ့ဒီမှာကျွန်တော်တို့ကဖျားသခင်လိုပဲစကားပြောခွင့်ရတယ်ဖျားလိုပဲတွာလာခွင့်ရတယ်ဖျားလိုပဲရှောက်လန်းခွင့်ဖျားလိုပဲ miracle လုပ်ခွင့်ဖျားလိုပဲ supernatural ပေါ်မှာရှောက်လန်းခွင့်ဖျားအဲ့ဒီပဂတိကိုဆက်ဆံခွင့်ပေးပြီးသား hallelujah သင်ဘယ်သူလဲသင်သိရမယ်အာမင်ဒါပေမဲ့ကျွန်တော်တို့ဟာကြက်ကလေးကျွန်တော်တို့ကရွှေလင်းယုံပေါက်စလေးလိုပဲကြက်ဥတွေကြားထဲမှာပဲအကောင်ပေါက်ပြီးမွေးလာတော့ကိုကိုကိုတခါလေးကြာရင်လောကတာမန်လူလိုပဲကိုကိုကိုထင်ခဲ့တယ်မအဲ့ဒီရွှေလင်းယုံပေါက်စလေးကသူ့ရဲ့မိခင်ရွှေလင်းယုံအမကြီးကောင်းကင်မှာပြန်လာကိုတွေးလိုက်တဲ့အခါမှာသူဘာပြောတော့လဲဆိုတော့ငါဒီဒီအပေါ်မှာပြန်နေတော့ငါအားကျတယ်ငါဒီအပေါ်မှာပြန်နေတဲ့အမျိုးအစားဘာလဲငါသိချင်တယ်ဒါနဲ့သူ့အတောင်လေးကို तू စစ်ကြည့်တယ်ငါအတောင်လေးကကြက်အတောင်မဟုတ်ဘူးပဲငါအတောင်လေးကရွှေလင်းယုံကဲသူပြန်မယ်ဒါနဲ့ तू ဘာလုပ်တော့လဲဆိုတော့သူ့ရဲ့ကြက်ချံထဲမှာရှိတဲ့ကြက်တွေအားလုံးကို तू နှုတ်ဆက်သွားတယ်တခါတခါမှသင်လဲနှုတ်ဆက်တဲ့သူတွေကိုနှုတ်ဆက်ဖို့လိုအပ်တယ်မနှုတ်ဆက်ရင်တင်ဟာကြက်အတိုင်းဝိုင်းနေမှာပဲကျင်နေရလိမ့်မယ်မတင့်ထဲမှာဖျားထည့်ထားတဲ့ ability anointing ကကြက်ချံထဲမှာနေဖို့မဟုတ်ဖျားထည့်ထားတဲ့ဗိတ်တိတ်ကကြက်ချံထဲမှာခုံဖို့မဟုတ်ကြက်တွေစားတဲ့အစားအစာမြေကြီးမှာကြနေတဲ့အမိုက်တွေကိုစားဖို့မဟုတ်ဘူးဖျားတင့်ကိုစားစေခြင်းတာဖျားတခင်ကိုတင့်ကိုစားစေခြင်းတဲ့ဟာလေထဲမှာပဲရှိတယ်ဖျားတင့်ကိုကျင်လည်စေခြင်းတဲ့ဟာလေထဲမှာဖြစ်တယ်အဲကြောင့်ကျမ်းစာထာဝရဖျားကိုမျှော်လင့်တော်သူတို့ဒီအားပြေးကြလိမ့်မယ်ဘလို့ပြည့်ပါလေရွှေလင်းယုံကဲသူအတောင်ကိုပြင်ကြလိမ့်မယ်လေဟာလေလုယာဖခင်ဘာပြစ်စင်ကျလဲသူ့မောက်ကိုလာရင်သူ့ရဲ့မျက်မှောက်တော်မှာအချိန်ပေးရင်ဖခင်နဲ့များများအချိန်ယူတဲ့သူတွေဟာရွှေလင်းယုံနဲ့ခိုင်းနိုင်ခြင်းခံရတယ်ရွှေလင်းယုံကဲသူအားပြည့်လာမယ်ချက်ချန်ထဲမှာစက်နေကြမလို့တော့ဘူးအမြင့်ဆုံးကိုပြန်တန်းခွင့်ရမယ်သူတို့ရဲ့အတောင်ကိုသူတို့အသိပြင်ကြလိမ့်မယ်သူတို့ကခကြီးသွားတော်လဲမပင်မန်းတော့ဘူးလေပြေးတော်လဲမမောရကြတို့ပြေးနေမှာမဟုတ်ခကြီးသွားတော့ခါလဲမပင်မန်းတော့တင်ဒီနေ့လုံနေတဲ့အရာတွေဟာအရင်ပင်မန်းတယ်လို့ခံစားရင်ခံစားပြီးအချိန်လျှော့လိုက်ရင်တင်ကကြက်ချန်နေရသူတယောက်ပဲငါအခုလုံနေတာတွေကအရင်သေးသေးတယ်ငါအခုလုံနိုင်တာတွေကအရင်နေသေးတယ်ငါဒီထက်လုံနိုင်နေသူဖြစ်တယ်ငါ့ကိုဒီထက်ဘုရားပို့သုံးနိုင်တယ်ငါဒီထက်အောင်မြင်အောင်မယ်ငါ့ကိုဘုရားဒီထက်အသုံးပြုအောင်မယ်ငါဒီလောက်ပဲမဟုတ်ဘူးတကယ်လို့ဒီလောက်မှရက်ဖို့စဉ်းစားနေတဲ့သူတွေကဘုရားရဲ့မျက်မှောက်တော်မှာဘုရားသခင်ကို waiting upon the lord ဖရာသခင်ကိုမျှော်လင့်တော်သူဖရာသခင်ကိုအချိန်ပေးတဲ့သူအဲ့ဒီအချိန်ယူဖို့အတွက်သင်လိုနေတာတကယ်တမ်းတော့ hallelujah အဲ့ဒီလိုအချိန်ယူလာပြီဆိုရင်သင်ဟာသင်ရဲ့အားတွေဟာအရင်နဲ့မတူတော့သင်ရဲ့အားတွေဟာဂျင်းမှာအချိန်ယူလိုက်တာမဟုတ်သင်ရဲ့အားတွေဟာမျက်မှောက်တော်မှာအချိန်ယူလိုက်တာသင်ရဲ့ speed တွေကမျက်မှောက်တော်မှာအချိန်ယူလိုက်တာသင်ရဲ့ speed တွေက supernatural speed တွေဖြစ်လာမယ်သင်ရဲ့ပြေးအားတွေကအရင်နဲ့မတူတော့တဲ့ရဲ့မျက်လုံးရဲ့အကွာဝေးမြင်နိုင်တဲ့စွမ်းရည်
ချက်တွေကအဝေးမမြင်နိုင်ဒါပေမဲ့ရွှေလင်းယုံတွေကမိုင်ပေါင်းများစွာဝင်မြင်နိုင်တယ်ဒီရွှေလင်းယုံတွေကအဝေးကြီးကိုကြုံမြင်တယ်ဟာလေလုယာသင်ဟာ man of vision woman of vision ဖြစ်လာမယ်ယူပါယုံနဲ့သွားတဲ့သူတွေဖြစ်လာတော့မယ်ဗျာမျက်မှောက်တော့မှာအချင်းယူဖို့လို့ဗျာသင်ဒီနေ့ချက်တွေကိုနှုတ်ဆက်ဖို့လို့ဗျာသင်ဟာချက်တွေနဲ့လက်တွဲရမှာမဟုတ်ချက်တွေနဲ့ဆက်ပေါင်းရမှာမဟုတ်ချက်တွေနဲ့အချင်းပေးရမှာမဟုတ်ဘူးဆိုတော့သင်အမျိုးအစားမတူလို့သင်သွားမဲ့ direction မတူသင်သွားမဲ့နေရာမတူတဲ့အတွက်သင်ဒီနေ့လက်တွဲဖြုတ်တဲ့သူတွေကဖြုတ်ရတော့မယ်မပေါင်းတင်တော့တဲ့သူတွေကမပေါင်းတင်တော့ဘူးယုံကြည်သူချင်းတူနေရင်တောင်မှတချို့လက်တွဲဖြုတ်ရမယ်ဘာကြောင့်လဲဆိုတော့ vision အရင်ကွာသွားပြီသင်ရဲ့အတောင်ပံတွေကသူ့ရဲ့အတောင်တွေနဲ့လုံးဝမတူတော့ဘူးသင်ပြန်တမ်းမဲ့သင်ပြန်တမ်းမဲ့နေရာနဲ့သူပြန်တမ်းတော့မဲ့နေရာကလုံးဝမတူတော့တဲ့အတွက်သင်လက်တွဲဖြုတ်တဲ့သူတွေကဖြုတ်ရမယ် hallelujah hallelujahhallelujah ယုံကြည်သူချင်းတူတယ်ဒါပေမဲ့တစ်ခါတစ်ခါမှာကိုကဖျားသခင်ရဲ့တကိုးတော်ကိုယုံနိုင်တဲ့ပမာဏအရင်များတယ်ဖျားတတ်နိုင်တယ်လို့ယုံတဲ့ပမာဏအရင်များပြီးကိုလက်တွဲတဲ့ယုံကြည်သူကဖျားတတ်နိုင်တဲ့ပမာဏတွေကိုတန်တရားဖြစ်နေတယ်ဆိုရင်ဒါကြောင့်ယေရှုတော်ကပြောလေယုံကြည်ခြင်းမရှိတဲ့မင်းတို့နဲ့ငါအဘယ်မျှကာလပတ်လုံးနေရမလဲတဲ့ယေရှု၃နှစ်ခွဲပဲအမှုတော်ဆောင်တာအဲ့ဒါလည်းပါတယ်ဟုတ်ရင်ကြာကြီးလှုပ်လောက်တယ်ဘာဖြစ်လဲဖျားတက်နိုင်ဆိုနေကိုမယုံတဲ့အရာတွေနဲ့ तू လက်မတွဲချင်မတွဲလို့လည်းမရဘူးဒီ12ယောက်လေးပဲရှိတာယေရှုက तू ဒီ12ယောက်နဲ့ဆက်သွားပါတယ်ရွှေလင်းယုံလေးပဲကိုကျွန်တော်တို့လာမယ်ဟာလေလုယာကြောင့်ဖျားကျွန်တော်တို့ကိုရှင်သိရှင်ဘရင်တယောက်ကဲ့သို့ဖျားကျွန်တော်တို့အဲ့ဒီစိတ်နေသဘောထားရှိစေခြင်း ਨੇ နွားမျက်နှာလို့ပြောတဲ့အစေခံတဲ့စိတ်နေသဘောထားရှိစေခြင်း ਨੇ လူမျက်နှာလို့ပြောတဲ့လူသားတယောက်ကြုံလေးကြုံထားရှိတဲ့အရာပေါ်မှာစိတ်ရှိတီးခံပြီးဖျားသွားစီခြင်း ਨੇ ပြီးတဲ့ခါမှာတော့ရွှေလင်းယုံမျက်နှာငါလူမျက်နှာမှာပဲနေဖို့မဟုတ်ရွှေလင်းယုံမျက်နှာငါနောက်ထပ် dimension တစ်ခုဖြစ်တယ်ငါသွားနိုင်တယ်ငါလုံနိုင်တာလောကမှာရှိတဲ့တာမန်လူတွေနဲ့မတူငါနောက်ထပ်လာရတခုငါသွားနိုင်သေးတယ် hallelujah နောက်ထပ်လာရတခုသင်ပြန်တန်းနိုင်သေးတယ်အဲ့ဒါကိုသင်ကောင်းကောင်းနားလည်ထားပါ hallelujah amen amenနောက်ထပ်လာရတခုတင်သွားအောင်နောက်ထပ် dimension တခုတွေသွားအောင်တင်းရဲ့ဒီနေ့အသုံးပြုနေတဲ့တင်းလှုပ်ဆောင်နေတဲ့အရာတွေဟာနောက်ထပ်လာရတခုမှာရှိရမယ်တာမန်လူတွေလုံနိုင်တာတွေပဲတင်းလှုပ်မှာမဟုတ်ပဲနဲ့တင်းလှုပ်တိုင်းမှာဒါကြောင့်ယောသတ်မှာရှိတာဒါပဲယောသတ်ကနောက်ထပ်လာရတခုနဲ့အသက်ရှင်တာယောသတ်ကပေါတိဖာအိမ်ရောက်တယ်ပေါတိဖာရဲ့အိမ်ကယောသတ်ရောက်မှကောင်းကြီးတက်လာတာယောသတ်ကတက်တည်ပေးလိုက်တာဟေးအဲ့ဒါဖျားသားနဲ့မင်းအိမ်မှာတာမန်ကျွန်နဲ့အကွာတာပဲဆိုတာတက်တည်ပေးလိုက်တာယောသတ်ကိုအတွင်းအပြင်ရှိသမျှလုပ်ငန်းအားလုံးအပ်တယ်။ယောသတ်ကြိုင်လိုက်တဲ့စီးပွားတွေအကုန်အောင်မြင်တယ်။ယောသတ်ရောက်လာတဲ့ကောင်းကြီးတက်လာတဲ့အိမ်ရ။ပေါတိဖာအတွက်အရန်စိတ်ချသွားပြီ။ဒါပါလဲဆိုတော့ယောသတ်ကသူ့အထဲမှာရှိတဲ့ပဂတိအစ်စ်ကိုသူပြလိုက်တာ။ငါအထဲမှာရှိတဲ့ပဂတိကဖယားပဂတိ။အားလုံးကဖယားသခင်ရဲ့ပဂတိကိုဆက်ဆံခွင့်ရတော်သူဖြစ်တယ်။ You can talk like God. တဲ့ဖယားသခင်ကဲ့သို့ပြောနိုင်တယ်။ယေရှုကမုန်တိုင်းကိုအမိန့်ပေးတယ်။သင်လည်းမုန်တိုင်းကိုအမိန့်ပေးနိုင်တယ်။ဒါကြောင့်ယေရှုကပြောလေ။ပင်မောတဖန်းပင်ရုံကအမိန့်ပေးတယ်လို့ပဲတဲ့။ယုံကြည်ခြင်းရှိရင်ထိုတောင်ကိုနေရာမှရွှေ့တော့ပင်လယ်၌ကျတော့ဆိုထိုသူပြောတဲ့အတိုင်းပဲပြောနိုင်မယ်တဲ့။အာမင်။အာမင်။ဟာလေလုယာ။တခါတခါမှကျွန်တော်တချို့ဆူတောင်းတဲ့အရာတွေမှာလူတွေကတန်တရားစိတ်တွေနဲ့ပြောကြတယ်။ယေရှုကအဲ့ဒါတော့မှဥပမာတွေအများကြီးပေးရင်ရှေလို့ထိုတောင်လို့ပဲပြောသွားတာ။ဘေးတောင်ရွှေ့ရွှေ့ပေါ့။သင်ပေးခြင်းတည်းမြတ်အမိန့်ပေးခြင်းနဲ့အားလုံးပေးရင်ရွေးသွားလိမ့်မယ်။အာမင်။ရွေးသွားလိမ့်မယ်။နမိတ်လက္ခဏာတွေဟာတန်းစီပြီးဖြစ်လာလိမ့်မယ်။ဟာလေလုယာ။သင်ဟာသင်ရဲ့လုပ်ငန်းမှာငွေကြီးတိုးပွားမယ်လို့ပြောရင်လုပ်ငန်းငွေကြီးတိုးပွားမယ်။ငွေကြီးနမိတ်လက္ခဏာဖြစ်မယ်လို့ပြောရင်ပြောတဲ့အတိုင်းဖြစ်ကိုဖြစ်တယ်။ပြောရဲပဲနဲ့မနေနဲ့။ပြောရဲရမယ်။အပြင်းပြေလျှောက်ပြောတာလည်းမလုပ်နဲ့။တကိုးနဲ့ယုံကြည်ခြင်းနဲ့ဆွဲလန်းပြီးယုံကြည်ခြင်းဆိုတာမဖြစ်သေးတဲ့အရာတွေကိုတိမဆွဲလန်းတာဖြစ်မယ်လို့တိမဆွဲလန်းတာလေမျက်မှောက်ကြိုပြုထားတယ်ဖြစ်မယ်အဲအဲ့ဒါကိုတော့ပြောရမယ်ဟာလေလုယာဟာငါဘီလီယံနာဖြစ်ပြီကွာပြီဘီလီယံနာလည်းစိတ်ဝင်စားဘီလီယံလည်းစိတ်ဝင်စားဘီလီယံပဲစိတ်ဝင်စားလို့မရအောင်ကျွန်တော်ကဆွဲလန်းရမယ်ကိုပြောတဲ့အရာငါ့ကိုဘုရားအကြီးကျယ်သုံးပြီကွာဆိုရင်အဲ့သုံးတဲ့အရာအတွက်ဆွဲလန်းနေရမယ်ဘုရားအသုံးတော်ငါခံရမယ်ဟာလေလုယာယေရှုကထိုးတောင်းနေရာမှာရွှေ့တော့ဘေးကိုချမှာလေ5 cm ရွှေ့လို့မပြောယေရှုကထိုးတောင်းနေရာမှာရွှေ့တော့ပင်လယ်မှာချဆိုရင်ပင်လယ်မှာတောင်းကြီးကြပါမယ်ဟာလေလုယာယေရှုကပင်လယ်မှာသူတောင်းရွှေ့ပလိုက်မှာ
तो आइलैंड ली बाय ना तो लो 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 पो नी रहा जी जी या प्योर लो में या नो टाउन ये टाउन ये पिले रे पो ब्लाइड येशु येशु तेरे ना यूं जी जैसी जी दे मार्शल जी को मानो मारियो लोका मार्शल तू ये लप्या का ते जी भाग्य तो ना रही ने भाग्य सारी हो शुई लो में या ऑप्शन ही कौन शुई पिटो ना उन्हें ना सही मां कौन जी या में है जो शुई को रो चीज़ आउंगे नी भी ने ना से लोम ने हालेलुया कौन जी या ते ने हाले लोलो से अन्य या बोलू ने ना से तों से रिम साऊं तू बात ने ना से तों से मां चीज़ आउंगे लारा मलारा ना उमा लोलो से यार को रो चीज़ आउंगे नी भी को रो आ दी टका टका रंग खाओ ने भी सोई चनो रो आ भावे भी नो आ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  अल्ले में चुआ ला मिलो प्योर हावी दा को रो अल्ले में चुआ चनो रो अल्ले में कौन जी भी आमें ताज़ा चनो रो आ चीज़ आउंगे नी भी ना ने ना से तों से विशेष ने आ चनो आ ते ते मुझे था चनो ने ने टूर है चनो से मुझे था ने ने टूर है हालेलुया वही तो आप बीरो मा चीज़ आउंगे नी आ चारे आ कला तो आ लुट आ को लो ऐ ऐ कौन जी सी से ने आ ले मेजी मा में खान था कौन के मा मशी भी ला शी ले हा चों हु ले शी आ तुई चों कौन के या ले तते भी बारी खान लो या आ लो चनो आ बारे सो ये प्यार दिखें शुई ने ना से यहाँ रे शुई लाइक लामे ने तों से लाओ मा पिमे हा रे खुश शुई लाइक ช่วยรู้อย่างเลยช่วยรู้อย่างเลยชมารินမြို့မှာနိုးထားမှုဖြစ်မဲ့ဟာကိုယေရှုကช่วยပလိုက်တာရှမာရင်းမြို့ကဖြစ်မဲ့နိုးထားမှုကတမန်တော်ရှင်းမှာဖြစ်မှာယေရှုကช่วยပလိုက်တာယောဟန်ခန်းကြီး၄ကိုရောက်သွားနိုးထားမှုကတပါးမျိုးသားတွေပြောင်းလဲမှာပေါလုမှာပြောင်းလဲမှာပေါလုကတပါးမျိုးသားရဲ့တမန်တော်အနေနဲ့ယူထားတာတမန်တော်ကိုးမှာတရားရှင်းပြီးတာတပါးမျိုးသားအတွက်ပေါလုယူထားပြီးတာဂလာတိမှာလည်းရှင်းထားပြီးတာတပါးမျ
ယ်ဆိုတော့ပေတရုတဲ့တပားမျိုးသားတွေကိုမင်းထားပြီးတော့တရားဟောရမယ်ပေတရုကမဖြစ်နိုင်မှာသခင်နဲ့သူမဖြစ်နိုင်မှာလှုပ်လိုက်တော့အဲ့ဒီကောင်းကြီးကပေါလုပေါ်ရောက်သွားတခါလေးမဖြစ်နိုင်မှာမပြောနဲ့ကျွန်တော်ပေါ်ရောက်သွားလိမ့်မယ်အာမင်တချို့ကောင်းကြီးမင်္ဂလာတယ်တချို့ကမဖြစ်နိုင်မှာတွေအရန်ပြောတာပေါလုကနောက်မှပြောင်းလိုက်တာပေတရုကမဖြစ်နိုင်မှာဆွညင်းတော့ပေါလုကိုဖျားသခင်ကတုံးပလိုက်ရတပားမျိုးသားအတွက်အာမင်ပေါလုကြတော့ငါ့ကိုခွန်အားနဲ့ပြည့်စုံစေသောခရစ်တော်အဖြစ်ခတ်သိမ်းတော်အမှုတက်ဆွမ်းနိုင်တယ်ဟာလေလုယာအာမင်သူကတော့သူကဗိုလ်ချုပ်နေမန်အပေါ်မှာရှိတဲ့နူနာကတစုံတယောက်ပေါ့အဲ့လိုပဲသူကဖျားသခင်ရဲ့ကောင်းကင်ဒိုင်မန်ရှင်းနဲ့မှာပါရှိလဲဆိုတော့တစုံတစ်ခုက transfer လုပ်လို့ရတယ်ဒီမှာအခုကျွန်တော်တို့အားလုံးအတူတူပါဝင်နေတယ်ကျွန်တော်တို့ထဲမှာယုံကြည်ခြင်းပဲရှိတချို့ကမဖြစ်နိုင်မှာဖျားကပြောမင်းတို့သုံးမဲ့မဖြစ်နိုင်မှာသခင်ဆိုရင်အဲ့ဒီဟာဒိန်းဆိုပြီးကျွန်တော်ရှိရောက်လာမှာအဲ့ဒီကကျွန်တော်ကစိတ်မကောင်းယူထားရမှာကောင်းကြီးမင်ပါတယ်အသင့်ပေါ်မှာတက်ပါတယ် hallelujah အဲ့ဒီကောင်းကြီးတွေတင်းတို့ပေါ်မှာတက်ရောက်ပါစေအာမင်ဖြစ်နိုင်တယ်လို့ပြောဖျားသခင်ကို hallelujah ဒါတခုလောက်ရတော့မယ်ငါလုံနိုင်တယ် hallelujah ငါ့ကိုခွန်အားနဲ့ပြည့်စုံစေသောခရစ်တော်မှုခရစ်တော်အပြည့်ခတ်သိမ်းသောအမှုကိုငါတက်နိုင်တယ်ပေါလုလို့ဖြစ်ပေတရုကမဖြစ်နိုင်ဘူးလို့တော့အဲ့နေ့ကနောက်ဆုံးမိသားစုပဲတပားမျိုးသားနောက်မိသားစုမဟောရတော့နောက်ဆုံးမိသားစုတော့ပေးဟောလိုက်တယ်အဲ့ဒါကြတော့သူကနာခံခြင်းနဲ့ခြေလှမ်းလှမ်းလို့ပေတရုကအများကြီးညင်းတယ်လေအဲ့ဒါအရင်ကအစတွေ့ကြတဲ့ကရင်နဲ့ရရတဲ့ရွှေပိုက်ကုံကိုချပြီးငါတို့အုပ်စံတော့ဆိုကိုတော့အမနေညာကျွန်တော်ကသူကရှင်းတာဝါသနာဖြစ်နေပေတရုကဒါပေမဲ့လည်းကိုတော့အလိုရှိရင်သူကလှုပ်တော့လှုပ်တယ်ဘုရားသခင်ကနည်းနည်းတော့အားမရဘူးပေတရုနဲ့ပတ်သက်ပေတရုကအရင်ဆုံးစားအမနေရလေကိုတော့လည်းကျွန်တော်တညာလုံးဖမ်းပြီးပြီကိုတော့လိုရှိရင်ကျွန်တော်ချပါမယ်ဆိုချလိုက်တော့နာခံခြင်းကတော့ကောင်းကြီးဖြစ်စေယုံကြည်ခြင်းကတော့မရှိဘူးဒါပေမဲ့နာခံခြင်းတော့ကောင်းကြီးဖြစ်သွားတယ်ပေတရုလောက်မလုပ်နဲ့ပေါလုလောက်လုပ်ပါဟာလေလုယာခတ်သိမ်းတော့မှုငါတတ်နိုင်ခတ်သိမ်းတော့အမှုငါလုံးနိုင်တယ်လို့ယုံစမ်းပါ hallelujah ကြောင့်ဘာတွေ့ရလဲဆိုတော့တမန်တော်တစ်ဆယ်ကြတော့တပားမျိုးသားတွေကပေါလုလက်ထက်မှာနိုးထားမှာဒါပေမဲ့ပေတရုလက်ထက်မှာကြိုနိုးထားသွားတယ်ဘာတွေ့ရလဲဆိုတော့ဖခင်အနာဂတ်မှာဖြစ်မဲ့ဟာတွေကြိုရွှေ့လို့ရတယ်ယောလာအနာဂတ်ကြီးအခန်းကြီး1အငယ်28ကလေထိုးနောက်မှာလူမျိုးတကာတို့ပေါ်တော့ငါ့ဝိညာဉ်ငါတော်လောက်မှာဆိုတော့အဲ့ဒါကျွန်တော်တို့ခေတ်ကိုပြောတာဘာလို့လဲဆိုတော့ထိုးနောက်မှာဆိုတာယေရုရှလင်နဲ့ဣသရေလနိုင်ငံပြန်တီထောင်ပြီးမှဝိညာဉ်တော်သွန်းလောက်မှာခတ်တာပေတရုကယေရုရှလင်တော်မှာပြည့်စည်ဦးထတရားဟောပလိုက်တယ်လူမျိုးတကာတို့ကဝိညာဉ်တော်သွန်းလောက်တယ်သူတရားဟောပလိုက်တယ်ဘာလို့လိုက်တာလဲကျွန်တော်တို့နေ့ရက်မှာဖြစ်မဲ့နိုးထားမှုသူ့နေ့ရက်ကိုရွှေ့လိုက်တာတင်းနဲ့ရွှေ့လို့ရတယ်တင်းရဲ့ကောင်းကြီးတွေနောင်လာမဲ့နှစ်ပေါင်း20 30ရာဟာတွေအကုန်ရွှေ့ပလိုက်အာမင်ဟာလေလုယာကိုတော့ဒီ3နှစ်အတွင်းထဲမှာနမိတ်လက္ခဏာဖြစ်စီပါကျွှေရွှေ့လို့ရတယ်အော်ဒီမှာဘာတွေ့ရလဲဆိုတော့ဘုရားသခင်တင်းတို့ခေရုဘင်ကောင်းကြီးတမန်ထဲမှာရွှေလင်းယုံအမျိုးအစားရွှေလင်းယုံတယောက်
ဲ့သူဖျားသခင်တင်းကိုဖြစ်စေခြင်းတယ်တင်းဟာချင်းသေးလို့ဖြစ်မယ်လူမျက်နာလို့ဖြစ်မယ်နွားမျက်နာဖြစ်မယ်နောက်ဆုံးတစ်ခါတော့ရွှေလင်းရုံတင်းဟာပြေးတော်လဲမပင်မန်းဘူးခยีသွားသောအခါမမောရကြဟာဒီတယောက်မပင်မန်းသေးဘူးလားဒီတယောက်တက်လုံတော်တော်ကောင်းတာပဲဒီတယောက်မပြီးသေးဘူးလားဒီတယောက်လုံနေတာကြာပြီဒါကြောင့်လို့ဒါဝိတ်ကိုဘုရားကဘာပြောလဲဆိုမင်းရဲ့ပလင်ဟိုတဲ့ကောင်းကင်ကာလကဲ့သို့နေဆာထာဝရပလင်ဖြစ်စေမယ်ဟာဘုရားသင်းကိုဗိတ်သိက်တာ၃နှစ်တာမဖြစ်ပါစေနဲ့ဘုရားသင်းကိုအသုံးပြုတာ၅နှစ်လောက်ပဲမဖြစ်ပါစေနဲ့ဘုရားသင်းကိုခန့်အပ်တာကာလတစ်ခုပဲမဖြစ်ပါစေနဲ့ပြီးရင်နာမည်တွေပြတ်ပြီးတော့ပြီးသွားတာမျိုးမဖြစ်စေနဲ့ဒါဝိတ်လိုမျိုးကောင်းကင်ကာလကဲ့သို့နေဆာထာဝရပလင်ဖြစ်စေမယ်စာလံ89အဆုံးမှာပါတယ်ခန့်ငယ်29လောက်နေဆာထာဝရပလင်တဲ့ဘုရားသခင်တင့်ကိုသုံးတာပြေးတော်လဲမပင်မန်းခီးသွားတော့ခါမမောရကြတင့်နောက်မှာတက်လာတဲ့သူတွေတော့တယောက်ပြီးတယောက်မောပြီးကြသွားမယ်တင်မကြအောင်တင့်နောက်မှာအောင်မြင်တဲ့သူတွေတော့မှမောပြီးတော့အောင်မြင်မှုတန်ကိုမခံနိုင်ပဲကြသွားမယ်ဒါပေမဲ့တင်မကြသေးဘူးအဲ့ပါလေဘုရားနဲ့အမြဲတမ်းဆက်သွယ်ထားတယ်သူတွေပြေးရင်လည်းမပင်မန်းခီးသွားတဲ့ခါမမောရကြဘာလို့ဘလောက်မှတော့ဘုရားကမသုံးသေးဘူးဘလောက်မှတော့ဘုရားကကောင်းချီးမပေးသေးဘူးတချို့စိတ်တက်ကြသွားဘလောက်မှတော့ဘုရားကစုကျေးဇူးတွေမပေးရသေးဘူးသူကစိတ်ပင်ပန်းနေပြီ။ဘာတွေပင်ပန်းနေတာလဲ။ဟာလေလုယာဒီမှာရှင့်ကြီးကိုပေါ်တော့မှမပင်ပန်းနေတော့ပြေးတော့လဲမပင်ပန်းဘူးခยีသွားတဲ့ခါလဲမမောရအောင်ထအောင်မယ်လင်းရအောင်မယ်တချို့ဆိုလေကိုဗစ်ကြောင့်ဘယ်ခยีမှလည်းမသွားဘူးကိုဗစ်ကြောင့်ပြေးလဲမပြေးရအောင်အိမ်ထဲနေတာတော့မှမောနေတဲ့သူတွေရှိတယ်။ကျွန်တော်ကြားဘူးလားသူကဆရာအမှုတော်မဆောင်နိုင်တော့ကျွန်တော်ပြောမဆောင်နိုင်ရအောင်ဘေးသွားလို့လေဘေးမှလည်းမသွားပဲမောနေတယ်။အချို့ကအွန်လိုင်းသုံးရင်းနဲ့ဖုန်းဘေးဖြစ်ရင်းနဲ့ကျွန်တော်ထင်တာတော့အင်တာနက်ဘေးဖြစ်ရင်းနဲ့မောသွားကြပြီထင်တယ်အဲ့ဒါတော့နားပဲထောင်ပါသေးတာတိတ်မဟောသေးမောသွားတယ်တချို့ကနားထောင်ရင်းနဲ့မောသွားတာရှိတယ်တချို့ဘန်းနောက်ဖြစ်သွားတယ်ကိုဗစ်ကာလမှာစိတ်ဓာတ်တွေကျသွားတယ်ဘန်းနောက်ဖြစ်သွားတယ်လဲကုန်ကြတယ်ဘုရားအဲ့လိုဖြစ်စေချင်တာမဟုတ်ဘူးဘုရားအဲ့လိုဖြစ်စေချင်တာမဟုတ်ဖျားတဲ့ကံပြင်းရင်လည်းမပင်မန်းခီးသွားတော့ခါမမောရကြနေဆာထောင်ရပလင် limitless anointing သူကန့်တက်လို့မရဘူးကန့်တက်လို့မရတဲ့ဗိသိက်ခြင်းနဲ့တွားစေခြင်းဟာဘောင်းနေအားလုံးကြော်လွန်ပြစ်တယ်ယေရှုကဘယ်လိုပြောလဲကျမ်းစာကယောဟန်ခန်းကြီး3အငယ်34မှာဝိညာဉ်တော်ကိုအတိုင်းအရှိမရှိပဲပေးတယ်သူကန့်တက်လို့မရဘူး hallelujah အခုကိုပြောကြအောင်ငါ့ကိုကန့်တက်လို့မရအောင်အဲ့ဒီဘိသိက်ကတော့ထာဝရဖျားကိုမျောလင်းတဲ့သူတွေပေါ်မှာဖျားသွန်းအောင်လေ။ဟဲ့ဘယ်သူမှမမျောပါဘူးဖျားပဲမျောပါတယ်အဲ့ဒါကိုပြောချင်တာမဟုတ်ဘူး။ Waiting upon the Lord ဆိုဖျားသခင်မျက်မှောက်တော်မှာအချိန်ယူခြင်းကိုပြောတာ။ Hallelujah ။ဒါကြောင့်အချို့တွေလည်းအခက်ခဲတွေအကျက်တဲတွေကြုံတာလေးလလေးလပဲရှိသေးတယ်မောသွားတဲ့သူတွေလည်းရှိမှာပဲ။ဒါပေမဲ့ဖျားကိုမျောလင်းတဲ့သူတွေကအပြည့်အောင်Hallelujah. အချို့တွေလည်းကိုရိုနာဗိုင်းရပ်စ်ကြောင့်စီးပွားတွေလုပ်ငန်းတွေအချက်တဲဖြစ်သွားတယ်။တစ်နှစ်ကျော်သွားပြီ။တစ်နှစ်ကျော်သွားပြီဘယ်လောက်ကြာဦးမလဲ။ကဘာအတွက်ချက်လိုက်တယ်ခုနှစ်နှစ်ကြာဦးမယ်ပြောတော့တချို့ကကြားပဲကြားသေးတယ်မောသွားပြီ။မကြာသေးဘူးနော်။မကြာသေးဘူးကြားပဲကြားသေးတာမောသွားပြီ။ဒါမှမဟုတ်ကျွန်တော်ပြောပြခြင်းလေ။ခုနှစ်နှစ်မကလို့နှစ်80ဖြစ်လာလဲတင်မောမှာမဟုတ်ဘူး။ဘာဖြစ်လို့ဆိုတော့ဖျားနဲ့ချိတ်တာကြည့်တော်လဲမပင်မခီးသွားတဲ့ခါမှာမောအရာဖျားနဲ့မြများအချင်းယူပါဖျားနဲ့ဝိညာဉ်တော်နဲ့မြများဖြိတ်ပါအာမင်ဖျားမျက်မှောက်တော်မှာမြများနေသင်မပင်မဘူးဟာလေလုယာဒါကြောင့်စီးပွားရေးလုပ်နေတဲ့သူတွေအမှုတော်ဆောင်နေတဲ့ညီကောင်မောင်တို့မတွေတခုခုလုပ်နေတဲ့သူတွေဘာမှမလုပ်တဲ့သူတွေရောအားလုံးဒီနေ့မှာအားလုံးအားပေးခြင်းတယ်တချို့ကတခုခုလုပ်တယ်ဆိုဘာမှမလုပ်ရင်ကိုလွတ်သွားမှာဆိုလို့အကုန်ပါတယ်အာမင်သင်ဟာကြည့်တော်လဲမပင်မခီးသွားတော့ခါမှာမောအရာရွှေလင်းယုံကဲသူအတောင်ကိုအသက်ပြုတ်ပြင်ပြီးတော့ပြန်ရမယ်။ hallelujah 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 ကျွန်တော်နဲ့အတူကျမ်းစာတစ်ခုကြည့်အောင်။ဓမ္မရာဆိုရင်စတုဒ္ဒဆောင်အခန်းကြီး1ဓမ္မရာဆိုရင်စတုဒ္ဒဆောင်အခန်းကြီး1ကိုကနေစပြကြည့်အောင်။မြစ်တစ်ဖက်သို့ရောက်တော့ခါအေလိယားကသင်နဲ့ငါမကွာမီငါ၌တစုံတစ်ခုသောဆုကိုတောင်းလို့ဟုအေလိရှေအားဆိုရင်အေလိရှေကကိုရောဝိညာဉ်နှစ်ဆသောအဖို့ကျွန်ုပ်ပေါ်မှာရှိပါစေတော့ဟုတောင်းတော့ကိုရောဝိညာဉ်ကျွန်ုပ်ပေါ်မှာနှစ်ဆရှိပါစေဒီလူကမမောတဲ့သူအားလုံးကအေလိယားနဲ့လမ်းခွဲပြီအေလိယားနောက်မှာအရင်တော့ကလိုက်ခဲ့တဲ့ဟိုမိုးရွာပြီလားမရွာသေးဘူးလားလိုက်စစ်တဲ့တပည့်လည်းမရှိတော့အေလိယားနားမှာဒါပေမဲ့အေလိရှေကအခုတည်းရှိတယ်အေလိရှေကအဆုံးထိလိုက်တယ်ဘေးထိလိုက်တယ်သူလိုက်လို့မရတော့တဲ့နေရာထိသူလိုက်တယ်
နောက်ဆုံးလိုက်လို့မရတဲ့နေရာကြမှာသူနေခဲ့တာအဲ့ဆိုကောင်းကင်တက်သွားတော့ဘာဆင်းလာလဲဆိုမြင်းဆင်းလာတယ်မီးမြင်းနဲ့မီးရထားယထားပုံမှာလည်းခုံဝံတစ်လုံးပဲပါတယ်အေလိယားလို့ရေးတော့သူလိုက်လို့မရနော်အဲ့ဒါနဲ့သူကြံခဲ့တယ်အဲ့ဒီမှာကြည့်ကြအောင်အခန်းငယ်30မှာအေလိယားကလည်းတင်းဒီရခဲသောဆုကိုတောင်း၏မင်းကရဖို့ခတ်တဲ့ဆုကိုတောင်းတာပဲတဲ့မင်းတောင်းတဲ့ဆုကရခဲသောဆုရတဲ့ဆုမဟုတ်ဘူးနော်ရခဲသောဆုဘာကိုတောင်းတာလဲကိုရောဝိညာဉ်နှစ်ဆကျန်တဲ့ဟာတွေကလွယ်တယ်နော်ဘိတ်သိမ့်ချင်းကြတော့ခတ်တယ်ဘိတ်သိမ့်ချင်းကြတော့အဖိုးခါရှိတယ်ကျန်တာအားလုံးလွယ်တယ်ဘိတ်သိမ့်ရရင်လည်းသွားပြီအဲ့တင့်ထိန်လို့မရတော့ဟာလေလုယာအန်အောဝယ်ပဲမကျန်တာကြတော့လွယ်တယ်ဒါမှမဟုတ်ဘိတ်သိမ့်ကိုရဖို့ဆူတောင်းတာကြတော့တော်တော်ခတ်သလားလို့ဘိတ်သိမ့်ကြတော့သူကလွယ်လွယ်နဲ့မရဘူးဒါပေမဲ့လည်းအဲ့ဒီဘိတ်သိမ့်ကတိတ်အန်အောဝယ်ဖြစ်တယ်အဲ့ဒီအခန်းငယ်30မှာအိန္ဒိယလည်းတင်တီရခဲ့တော့ဆိုတော့တင်းနဲ့ငါကွာဒီကိုမြင်နေရပြီလေ။ဘာဖြစ်ရင်ရမယ်ပြောလဲ။မင်းနဲ့ငါကွာတာလည်းရမယ်။မင်းကွာတာကိုမြင်ရင်မင်းနဲ့ငါနဲ့လမ်းခွဲရင်ရမယ်လို့ပြောတာမဟုတ်ဘူး။မင်းနဲ့ငါကွာသွားတဲ့ချိန်မှာမင်းမြင်လိုက်ရင်မင်းမြင်တတ်ရင်ဟာဘာမြင်မှလဲ။အဲ့ညမှာအသိအရေးကြီးတာတစ်ခုရှိတယ်။သို့မဟုတ်ရင်မရဘူးတဲ့။ဒါဆိုဒီ double portion anointing ဒီဘိတ်သိမ့်ခြင်းနှစ်ဆကိုသူဘလို့ရလိုက်တာလေအဲ့မှာအရင်အရေးကြီးတဲ့အပိုင်းရှိတယ်အခန်းငယ်7မှာထို့သောနှုတ်ဆက်လျက်သွားကြစဉ်တွင်မီးယထားနဲ့မီးမြင့်တို့သည်ပေါ်လာ၍ဒီမှာအရေးကြီးတဲ့ point ကဒါပဲမီးမြင့်နဲ့မီးယထားပေါ်လာတယ်မီးယထားနဲ့မီးမြင့်တို့သည်ပေါ်လာ၍ထိုသူနှစ်ယောက်တို့ကိုခွဲခွာသဖြင့်သူတို့နှစ်ယောက်ကွဲပြီသူတို့နှစ်ယောက်ရဲ့အလယ်မှာဘာခွဲလိုက်လဲယထားတစည်းဝင်အဲ့ဒီယထာမီးမြင်းမီးယထာခုနကျွန်တော်တို့ဖတ်ခဲ့ကြတယ်ရေတကြိလား30မှာပါတယ်မီးမြင်းမီးယထာတွေယထာတွေဘိန်းနေရဒီမှာဘာတွေ့ရလဲဆိုတော့ကောင်းကင်တမန်တွေဆင်းချလာတယ်အေလိယားနဲ့အေလိရှေကြားထဲမှာဘာရှိလဲဆိုတော့ကောင်းကင်တမန်တွေနဲ့မီးမြင်းမီးယထာတွေထိုသူညတို့ခွဲခွာတဲ့ဖြင့်အေလိယားဒီလေဘွေအားဖြင့်ကောင်းကင်တို့တက်လေ၏တော့အေလိယားကိုတခြားတနေရာမြေကြီးကနေပြီး paradise ကိုခေါ်သွားတယ်။ဘာနဲ့ခေါ်သွားလဲဆိုတော့ transportation ရှိတယ်။မီးမြင်းမီးယထာသူ့ကိုခေါ်သွားပြီ။လမ်းစိတ်တော့မပေးရဘူးဗောနော်။လမ်းစိတ်တော့မပေးရဘူး။မီးမြင်းမီးယထာအေလိယားကိုလာခေါ်တယ်။အေလိရှေမပါဘူး။အဲအေလိယားကတိတ်ချပြောတယ်မင်းလိုချင်တဲ့ဗိသိက်နှစ်ဆရဖို့ခတ်တယ်။ဒါပေမဲ့ငါနဲ့မင်းနဲ့ခွာသွားတဲ့အချိန်မှာမင်းမြင်လိုက်ရင်မင်းရမယ်။ဘောင်မြင်ရမှာလေ။ပေါင်းမြင်ရမှာလေသူတို့နှစ်ယောက်ကြားထဲမှာခွာသွားတဲ့ချိန်မြင်လိုက်ရတာပါလေဘာကသူတို့နှစ်ယောက်ကိုကွာသွားစီတာလေသူတို့နှစ်ယောက်ကိုကြားထဲမှာလမ်းခွဲလိုက်တာမီးမြင်းမီးယထာလမ်းခွဲလိုက်တာကေရူဘိန်ကောင်းကင်တမန်တွေဆင်းလာတာဖျားသခင်ရဲ့ကောင်းကင်ဘိုချေတွေဆင်းချလာတာကောင်းကင်တမန်တွေအိယာနဲ့အေလိရှေနှစ်ခုလမ်းခွဲလိုက်တယ်အဲ့ဒီနေရာမှာအေလိယားကိုအေးကေရူဘိန်ကောင်းကင်တမန်တွေကမြင်းယထာတွေနဲ့ကောင်းကင်ပြန်ခေါ်သွားတယ်အေလိယားအဲ့ဒါကိုအေလိရှေမြင်လိုက်ရဒီ record ကအေလိရှေကိုယ်တိုင်ရေးထားတာဒီ record ကတခြားလူရေးလို့မရဘူးအေလိရှေပဲမြင်လိုက်တာကြံတဲ့သူမြင်ကြံတဲ့သူရသွားမှာအဲ့ဒီဘိတ်တွေကိုအေလိရှေမြင်လိုက်တာအဲ့ဒီဘိတ်တွေကအဲ့ဒါအခိုင်ငယ်ဆက်နှစ်ပါအေလိရှေဒီကြည်မြင်ရင်ငါအဖဣတရီလာယထာဣတရီလာမြင်မှာတကားဟုဟစ်တော်လဲဣတရီလာ sorry အနောက်တဖန်အေလိယားကိုမမြင်ရမိမိအဝတ်ကိုကင်၍နှစ်ပိုင်းစုပ်လေအောက်တို့ကြတော့အေလိယားဝတ်ကိုကောက်ကောက်ရပြန်လေယော်ဒန်မြစ်နားမှာရဲရဲရေကိုဝစ်လုံးနဲ့ရိုက်လျက်အေလိယားကိုကိုွယ်တော်ဘုရားသခင်ခြောက်ရဘုရားသည်အဘယ်မှာရှိတော်မူသနည်းဟုတပံရိုက်တော်ခါရေဒီတစ်ဖက်တစ်ချက်ကွဲသည်ဖြင့်အေလိရှေသည်ကူးသွား၏အေရီခေါမြို့မှာကြီးစုသောပရောဖက်အမျိုးသားတို့သည်အေလိရှေကိုမြင်လျက်အေလိယား၏ဝိညာဉ်သည်အေလိရှေပေါ်မှာကျင်းဝတ်သည်ဟုဆိုလျက်ခရီးဦးကြိုပြုအံ့သောငါသွား၍သူတို့ရှိမှမြေပေါ်မှာပြတ်ဝကြ၏ဗိသိက်ရလာရင်ငါဗိသိက်ရှိတယ်လို့ကြေညာကြမလို့လူတွေကအသိအမှတ်ပြုလာတယ်လူတွေကလက်ခံလာတယ်တင်ဟာလူတွေတဆင့်ချင်းစီလက်ခံလာလိမ့်မယ်တင်းဟာသူဘိတ်သိရှိတယ်အဖွဲချင်းစီလက်ခံလာလိမ့်မယ်ရှင်ဘရင်လက်မခံသေးဘူးလောလောဆယ်တော့ prophet တွေလက်ခံပြီဟာအေလိယားဘုံမှာဘိတ်သိရှိတယ်ကွာဟာနောက်တစ်ဖွဲဟာအေလိယားဘုံမှာဘိတ်သိရှိ sorry အေလိရှေဘုံမှာဘိတ်သိရှိတယ်ကွာအေလိရှေဘုံမှာတင်းဟိုတဖွဲချင်းစီလက်ခံလာလိမ့်မယ်ခါကြတင်းကလေငါဒီလောက်စက်ကတ်ထားငါဘိတ်သိရှိငါ့ကိုတယောက်မှလည်းအတိမတ်မပြုတ်ဘူးကွာဆိုစိတ်ကောက်မနေနဲ့တကယ်မရှိလို့မပြုတ်သေးတာတကယ်ရှိနိုင်ဖြည်းဖြည်းစီပြုတ်လာလိမ့်မယ်အာမင် hallelujah ဟာတယောက်မှမပြုတ်သေးရင်တော့ဒါတကယ်ပြန်ဆက်ကပ်ဖို့လိုတယ်။ဒါမဲ့လေတယောက်စာတယောက်စာပြုတ်လာရင်တော့ဒါသင်ရဲ့ဆက်ကပ်ခြင်းကိုဘုရားအတိမတ်ပြုတ်တယ်။ဗိတ်သိမ့်ခြင်းကိုလူလဲ respect ရှိတယ်ဟိုစာတန်လဲ respect ရှိတယ်နတ်ဆိုးလဲ respect ရှိတယ်။
ယေရှုဖိတိယနဲ့စာတန်းချက်ချင်းလာတွေ့တာအရင်တော့စိတ်မဝင်စားဘူးလက်သမားသားလုပ်နေတော့စိတ်မဝင်စားဘူးဖိတိလည်းရအောင်တော်လဲလိုက်လာဖိတိယပြီးပြန်လာတဲ့ကပိရနောင်မြို့မှာတရားဟောတဲ့ချက်ချင်းနဲ့ဆိုတာထစကားပြောတယ်ယေရှုဟာအဲ့ဒီမှာရှိတဲ့ကျမ်းပြုစရာတွေအံ့ဩမှာတရားစရာမူတွေအံ့ဩမှာငါတို့တရားစရာမှာအဲ့လောက်နဲ့ဆိုးရှိတာငါတို့မသိပါလားယေရှုလာမှာနတ်ဆိုးတွေကချက်ချင်းထပြီးပါကိုတော့ကျွန်တော်တို့နှင်ထုတ်တော့မလို့လားချက်ချင်းပဲနတ်ဆိုးတွေကတည်တယ်ကျွန်တော်တခါနတ်ဆိုးနှင်ထုတ်ဖို့အတွက်အရန်ကြီးတဲ့နတ်ဆိုးလေးခေါင်နဲ့လိုမျိုးပဲနတ်ဆိုးပေါင်းများစွာဖမ်းချုပ်ထားတဲ့လူပြောက်နှင်ထုတ်ဖို့တော့ကျွန်တော်သွားဘူးတယ်သွားတဲ့ခါမှာဘာပြောတော့လဲဆိုလို့ရှိရင်အဲ့ဒီနတ်ဆိုးဆွဲနေသူကမင်းဒီနာကိုမလာနဲ့တဲ့ဟာနင်ငါ့ကိုနှင်ထုတ်ဖို့လာတာချက်ချင်းသူတည်တယ်ချက်ချင်းတည်တယ်ကျွန်တော်ဒါပေမဲ့အဲ့တုန်းကကျွန်တော်ဗိတ်သိက်နေွားလို့လားဘာလဲတော့မသိဘူးချက်ချင်းမထွက်ဘူးနဲ့ဆိုကဝိုင်းချုပ်လိုက်ရသေးတယ်နော်နဲ့ဆိုကတောင်းချမ်းတယ်အဲ့တော့တော်တော်ကြာပြီပေါ့အဲ့ဒီချိန်တုန်းကတော့နဲ့ဆိုနဲ့အပြန်အလှန်စကားပြော तू ကလည်းမထွက်ဘူးလေ तू ပေါ်တင်ပြောငါမထွက်ချင်ဘူးလေငါမှငါထွက်မယ်လေ तू က तू ထွက်မယ်ဆိုပြီး तू လက်ကိုပါဇက်တဲထည့်ပြီးဆွဲထုတ်လာဟာငါထုတ်မယ်လို့ပြောတော့နဲ့ဆိုကငါမှငါထွက်မယ်တိတယ်နဲ့ဆိုတွေကသူတို့ကဘယ်သူတွေနှင်ထုတ်တော့မလဲသူတို့တိတယ်တဲ့ anointing ရှိလာတဲ့ခါဗိတ်သိက်ရလာတဲ့ခါမှာဘာစားဖြစ်တော့မလဲတင့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့နတ်ဆိုးကျင်းွက်နေတဲ့နေရာတွေနတ်ဆိုးတွေကစပြီး response လုပ်လာမယ်ငါတို့မြင်မြန်ထွက်ခွာမှရမယ်ငါတို့မြင်မြန်ထွက်ခွာမှရမယ်ငါတို့မြင်မြန်လစ်မှရမယ်ငါတို့မြင်မြန်သွားမှရမယ်အားလုံးကတစ်ဖြည်းချင်းစီထွက်ခွာအားလိုက်မယ် hallelujah စီးပွားရေးထဲမှာရှိအစီးပွားရေးထဲမှာနတ်ဆိုးကထွက်ခွာခန္ဓာကိုယ်မှာလာရခန္ဓာကိုယ်ကနတ်ဆိုးတွေထွက်ပြေးလိုက်မယ်နတ်ဆိုးကြောက်တဲ့ဗိတ်သိက်နတ်ဆိုးတွေကိုကြောက်ရွံ့တုန်လှုပ်စေတဲ့ဗိတ်သိက်ဒီနေ့ပေါ်မှာရှိတယ်Hallelujah ဖခါနဲ့ပဲချိန်ဆက်ထောက်ရဖခါကိုမြှော်နဲ့သင်ဟာဖခါရဲ့တကူနဲ့ပြည်လာမယ်အခုအေလီရှေကအေလီယာနဲ့ဘာစားဖြစ်တော့လဲဆိုတော့အေလီယာကအေလီရှေကိုပြောတယ်မင်းဒီစုကယာခဲသောစုဖြစ်တယ်ဗိတ်သိက်ဆိုတာယာခဲဒါပေမဲ့ဘာအောင်မြင်လဲဆိုတော့မင်းနဲ့ကကွာသွားတာအောင်မြင်အရိပ္ပယ Angelic Visitation ကောင်းကင်တမန်တွေရဲ့ Encounter ကောင်းကင်တမန်တွေနဲ့ Encounter ဖြစ်တာအရိပ္ပယကောင်းကင် Encounterတဲ့ဘွားမှာဖရာသခင်ရဲ့ကောင်းကင်ဘုံနဲ့အန်ကောင်းအန်ကောင်းတဲဆိုတာဘာလဲဆိုတော့နှစ်ဖူးတွေ့တွေ့မျက်မှောက်တော်ထဲမှာနေခြင်းအာမင်အဲ့လိုပြောလို့ तू ကဖရာအတင်းကိုတိတိလေးနဲ့စားပြမှာတချို့ကဆရာရဲ့အယမ်းမြင်ကျင်တာဘာမှမမြင်ရအောင်မျက်လုံးမိတ်လိုက်မဲမဲကြီးပဲမြင်ရအဲ့လိုမဟုတ်အဲ့ဒါကိုပြောချင်တာမဟုတ်ဘူးဖရာတင့်ကိုသူ့ရဲ့ကောင်းကင်နဲ့ဆိုင်တဲ့အရာတွေကိုဖြည်းဖြည်းစီစားပြတယ်ຢາກົກກ້ອງກິນຕະມັນຈອງຈົນປີ້ກະແດອັບກະຊິນແດຢາກົກກະເອີ້ຫນີແດເຊິ່ງມາມຽນນາກ້ອງກິນຕະມັນຕັດໄລຊິນແດແມ່ນລົງປ່ຽນໂລລາຕຽວມາບໍ່ຊິດໍອ່າຕູ່ເຊັດຊິນແມ່ຕະຣີຢາໄອ້ກ້ອງກິນຕະມັນດີເບຍောက်ກົມນາແດນົາຕະຄောက်ຈາດໍມຽນນາແດຜ່ານາດໍລາປ່ຽນຫນອງບໍ່ຫຼຸດດໍໂຫຕະຄောက်ວ່າເອີ້ປ່ຽວຕົວລູກໍນູມັນແນ່ນໂລລາດໍກ້ອງກິນຕະມັນບໍ່ຊິດໍດີຕະຄောက်ຈາດໍມີດໍອ້າຍຜ່ານາດໍລາກ້ອງກິນຕະມັນບໍ່ໂມລິ້ນດໍແມ່ແດເອີ້ລິ້ນແດທີ່ງາສောက်ມາແດແມ່ဘေးတလားကောင်းကင်တမန်တွေနာတော့တာပဲအဲ့ညမှာယာကုန်နဲ့တွေ့တော့အဲ့ဒါဘာလဲဆိုတော့ encounter ဖြစ်တယ်။သင်ဘွားမှာဘာဖြစ်ရမလဲဆိုတော့ကောင်းကင်ဘုံနဲ့ encounter အဲ့မျက်မှောက်တော်မှာများများနေခြင်းမျက်မှောက်တော်မှာများများနေခြင်းမျက်မှောက်တော်မှာဖျားသခင်ဟာကြီးမြတ်သောဘုရားဖြစ်တယ်ဆိုတော့အတိမတ်ပြုပါဖျားသခင်ဒီညမှာရှိတယ်အတိမတ်ပြုရမယ်မျက်မှောက်တော်မှာကြာကြာနေများများစိန်တာဖျားနဲ့များများအချိန်ယူ hallelujah shaka baraba satara ba ya ဖျားအဲ့ခါကျဘာဖြစ်လာလဲသင်အဲ့ဒီ heaven experience တင်းနေမှာဖြစ်တယ်အဲ့ဒီ angelic manifestation ရောက်လာတဲ့အချိန်မှာဒိုင်းဆိုပြီးတော့ဝိညာဉ်ကအဲ့နေရာမှာကြာလာတယ်။ဗိတ်သိက်ဆိုတာအမြဲတမ်းကောင်းကင်မျက်မှောက်တော်မှာပဲရှိတယ်။ဒါကြောင့်အေလိရှေအပေါ်မှာဗိတ်သိက်ရလာတာဟာခေရုဘင်ကောင်းကင်တမန်တွေအဲ့မှာဆင်းလာတယ်။ခေရုဘင်ကောင်းကင်တမန်တွေဘယ်နာသူတွေလဲ။ဘယ်နာသူတွေလဲ။တိုက်ပွဲဝင်တဲ့သူတွေလားမဟုတ်ဘူး။ခေရုဘင်ကောင်းကင်တမန်တွေကဘာတွေလဲ။ကောင်းကင်တမန်တွေဒီမှာတီတီမီးမြင်းမီးရထားတွေကိုကျွန်တော်ပြောချင်တာဟုတ်ပြီနော်မီးမြင်းမီးရထားကောင်းကင်တမန်ခုနခေရူဘိန်မှာလည်းကျွန်တော်ပါတယ်နော်တို့ရဲ့ရထားတွေဘိန်းနေနေတို့သွားကြအဲ့ဒီကောင်းကင်တမန်တွေဘယ်နားမှာနေတာလဲဖယားသခင်ရဲ့ပလင်တော်နားမှာနေတာကိုရောဟာတန်ရှင်းတော်မူတည်းတန်ရှင်းတော်မူတည်းဒါတို့စီးတဲ့မီးမြင်းတို့စီးတဲ့မြင်းရထားတွေတို့ဆင်းချလာတယ်ဒါကြောင့်ဖယားသခင်ရဲ့ပလင်တော်အနာကိုသင်ရောက်လာရင်เสียจนตั้วมาล่ะตูยောက်ล่ะมาล่ะมาเมเนี่ยตื่นชื่อในญาก็ตูเว้ยောက်ๆตื่นเว้ยตั้วๆตะญาได้ဖြစ်ล่ะだจังยากุกก็บาပြောเลยสรอกเบตละมาจောက်ต้งขาวอ้วนเนี่ยตูบาပြောเลยดีอยักก็อ่ะแหละทาระพยาบงเบ้งเบ้บงเบ้งมาอ่ะอะ
จ้าดงนี่ไม่ตื้อล่ะแล้วตูมาပြောเลยดีเนี่ยก็พญาเยปုံเป่งอธิบดีก็ตื่นแล้วตั้วเสียไม่รู้ตูแล้วลาเสียไม่รู้ตื่นเนี่ยตูเนี่ยตะเนียได้ဖြစ်เนี่ยตะเนียได้ဖြစ်อ่ะเราอันคาวเตอร์ဖြစ်တယ်လို့ခေါ်တယ်ကောင်းကင်နဲ့อันคาวเตอร์ဖြစ်တယ်ဆိုတော့ตื่นโกไรตั้วเสียไม่รู้ตื่นရှိနေတဲ့နေရာကောင်းကင်ပဲฮาเลลูยาฮาเลลูยาอาเมนตื่นရှိနေနေရာကောင်းကင်ပဲရပ်တင်းအခန်းဟာကောင်းကင်ဖြစ်လာပါပဲတင်းအိမ်ဟာကောင်းကင်ဖြစ်လာပါစေတင်းခုထိုင်နေတဲ့နေရာကောင်းကင်ဖြစ်လာပါစေကောင်းကင်ရဲ့မျက်မှောက်ကောင်းကင်တမန်တွေမြများအချိန်နေရာယူခြင်းနဲ့အဲတင်းဒီနေရာမှာတင်းကိုးကွယ်ရင်အဲ့ကိုးကွယ်နေရာဘုရားရဲ့ပလင်ပဲဘုရားသခင်ရဲ့ပလင်ရှိတဲ့နေရာမှာကောင်းကင်တမန်တွေပပလင်မှာတခြင်းဆူမှာပဲလာမှာပဲတို့တွေကဒါဆိုရင်ဒါမပြရမလဲဆိုတော့အဲ့ဒီတင်းရဲ့အိမ်မှာမြများကိုးကွယ်ပြီးမြများအချိန်ယူရင်တင်းအိမ်ဟာကောင်းကင်အရက်ဖြစ်လာပြီးတော့အဲ့ဒီနေရာဟာသင်ဖိတ်သိမ့်ခြင်းတွေစီစဉ်ပြီးတော့ဘုရားထံကဖိတ်သိမ့်တွေများများစုပ်ယူတဲ့နေရာဖြစ်လာမယ်။ဝိညာဉ်တော်ရဲ့ဖိတ်သိမ့်ကိုများများစုပ်ယူတဲ့နေရာဖြစ်လာမယ်။ဒီနေရာမှာကျွန်တော်နောက်ထပ် point လေးတစ်ခုကောင်းကင်တမန်ရဲ့ impartation ဆိုတာကျွန်တော်နည်းနည်းလေးနောက်ဆုံးအဆုံးသတ်လေးပြောခြင်းလဲ။ဓမ္မရာဆိုရင်စတုတ္တဆောင်အခန်းကြီး6အခန်းငယ်15ဖရာအခန်းကြီး6အငယ်14မှာထိုမျိုးတို့မြင်းစည်းသူရဲ့ယထာစည်းသူရဲ့ဘိုးချင်းများတို့ကိုစေလို့သဖြင့်ညအခါရောက်၍မြို့ကိုဝိုင်းကြ၏နည်းနည်းစောစောဘုရားသခင်လူဤကြုံသည်ထ၍အပြင်သို့ထွက်တော်အခါမြင်းစည်းသူရဲ့ယထာစည်းသူရဲ့ဘိုးချေတို့ကိုဘိုးချေတို့သည်မြို့ကိုဝိုင်းလျက်ရှိကြသည်ဖြစ်၍သခင်အဘယ်သို့ပြုရပါမည်ဟုသခင်အားဆိုကြ၏ဆို၏သူသခင်ကလာပြောဘာလို့လုံးမလဲတဲ့ကျွန်တော်မျိုးကိုဝိုင်းနာပြီစစ်တပ်တွေဝိုင်းနာပြီအငယ်16မှာအီလီရှာမစိုးရိမ်နဲ့အီလီရှာအေးစေးပဲတပည့်ကတော့မြင်ပြီးပြန်လာပြောတယ်ဂေဟာစီကငါတို့ဘက်မှနေတော်သူတွေယန်သူတို့ဘက်မှနေတော်သူတွေတာပြည့်များသည်ဟုဆိုတဲ့ငါတို့ဘက်မှရှိတဲ့သူတွေကဟောထပ်ပုံများတယ်တဲ့အီလီရှာမျက်စိနဲ့တစ်ချိန်လုံးမြင်နေတာလားလမ်းသွားဟိုမှာလည်းကောင်းကင်တမန်ခလုတ်တိုက်မှာဆိုလို့ရှောင်းဒီလိုရှောင်းငါတို့ဘက်မှာအများကြီးဆိုတော့ရှောင်းလို့တောင်ပြီးမှာမဟုတ်တော့ကောင်းကင်တမန်အဲ့လိုမျက်စိနဲ့တစ်ချိန်လုံးမြင်နေတာမဟုတ်အတိအမှတ်ပြုလာတာသူ့ရဲ့ဒီ imagination ထဲမှာ तू တွေးထားပြီးအတိအမှတ်ပြုလာတာသင်လည်းမျက်စိနဲ့တစ်ချိန်လုံးမြင်နေတစ်ချိန်လုံးရှောင်းနေရမှာလေဖြတ်တိုက်သွားရင်လည်းမဟုတ်ကောင်းကင်တမန်အောင်ဟုတ်တယ်မလားငါတို့ဘက်မှာအများကြီးဆိုတော့အဲ့အများကြီးကိုဖြတ်တိုက်ရင်လည်းအဆင်မပြေလေ तू ခြေထောက်နဲ့တိုက်ပြီးခလုတ်တိုက်ပြီးပြက်လဲရင်လည်းမဟုတ်ကောင်းကင်တမန်တွေကတော့အများကြီးပဲဒါပေမဲ့မျက်စိနဲ့တော့အင်းလီရှက်တစ်ချိန်လုံးမြင်နေတာမဟုတ်ဘူးမအီလီရှာအတိအမှတ်ပြုထားတာကောင်းကင်တမန်တွေပတ်လည်ဝိုင်းနာတယ်။သင်လည်းဒီနေ့မှာကောင်းကင်ဘုံကိုတည်အတိအမှတ်ပြုဖို့လိုတယ်တဲ့နာမှာ။ဟာငါနာမှာကောင်းကင်တမန်တွေဝိုင်းနေတယ်။ကောင်းကင်ဘိုးချီမီးမြင်းမီးအထားတွေဝိုင်းနေတယ်။သင်အဲ့ဒါကိုသိရမယ်။သင်အတိအမှတ်ပြု။အဲ့ဒါအီလီရှာကဘာလို့တော့ဆိုအငယ်ဆက်ခွန်မှာ။အိုထာဝရဘုရားဤသူဒီမြင်နိုင်မည့်အကြောင်းသူဤမျက်စိကိုဖွင့်တော်မူပါဟုဆိုသည်ဆုတောင်းသည့်အတိုင်းထာဝရဘုရားသည်ထိုလူလင်ဤမျက်စိကိုဖွင့်တော်မူသည်ဖြစ်အေးဒီချဲပက်လေနိုင်တထောင်လုံးဒီမီးမြင်းမြစ်ထားနဲ့ပြည်ဒီကိုမြင်လေဤအာနဲ့သူ့ရဲ့တပည့်ရလေဝิญဉ်မျက်စိပွင့်သွားတော့ဟာငါတို့နားမှာမီးမြင်းမြစ်ထားတွေပြည်နေတာပဲအဲ့ဒါဘယ်ရလာလဲအဲ့ဒါအေလိယကိုလာကြိုတဲ့အဖွဲ့အေလိယကိုလာကြိုတော့ကအေလိရှေအဲ့ဒါကိုမြင်သွားတာဘုရားကောက်ကတိတ်ချပြောပြီးသားအေလိယမင်းမြင်ရမယ်တော့လေသူကဘာမြင်သွားလဲဆိုအဝိ့ပဲမမြင်ဘူးမီးမြင်းမြစ်ထားပါမြင်သွားတာသူအဲ့ဒါပိုင်ဆိုင်ရဒီနေ့လေကျမ်းစာဖတ်နေတဲ့အချို့တွေမီးမြင်းမြစ်ထားတွေစမြင်နေပြီဒီနေ့မှာကောင်းကင်တမန်တွေကြောင့်စမြင်နေပြီအချို့တွေဗိသိတ်ချင်းကိုမြင်သွားပြီအချို့တွေစုချေးစုတွေကိုမြင်သွားပြီကောင်းကင်တမန်တွေပတ်လည်ဝိုင်းလာတော့မြင်သွားပြီမီးမြင်းမြစ်ထားတွေကိုမြင်သွားပြီဒီနေ့နားထောင်နေရင်းနဲ့အချို့တွေမြင်နေပြီမြင်နေပြီမြင်ဘာဖြစ်ပြီလဲအဲ့ဒီ angel angel တွေက impartation အနေနဲ့အေလိယရဲ့မီးမြင်းမြစ်ထားတွေကအေလိရှေရဲ့မီးမြင်းမြစ်ထားတွေဖြစ်လာအခုကအေလိရှေပတ်လည်မှာဝိုင်းလာပြီဒီနေ့အေလိရှေအကြောင်းနားထောင်နေရင်နဲ့မီးမြင်းမီးရထားကိုနားထောင်နေရင်နဲ့ဒီနေ့အဲ့ဒီကောင်းကင်တမန်တွေဟာတင့်အတွက်ဖြစ်လာပါစေဒီနေ့ဒီအဖြစ်ပြက်ကိုနားထောင်နေရင်နဲ့ဒီဗိသိတ်ချံတင့်ဘောကူးဆက်လာပါစေဒီလိုမျိုးစောင့်ရှောက်တဲ့အဆောင်ရှောက်တွေဟာတင့်ဘောတက်ရောက်လာပါစေဟာလေလုယာ
ဒီရက်စပြီးတော့အဲ့ဒီ impartation ချက်ချင်းယူအချို့က information ပဲယူတယ် information ပဲမလုံးနဲ့ information ဟာနှုတ်ကပတ်တော်နားထောင်နေဩကောင်းနေတပတ်အမျိုးစား၄မျိုးလား၅မျိုးလားရှိတယ်တော့အဲ့ဒီလိုသတင်းတွေယူခိုင်းနေရမို့ impartation တခါတည်းအဲ့ဒီဟာသင်ဘွားကိုကူးပြောင်းလာပါစေကျမ်းစာတွေကဒီသင်ဘောကိုခုံထွက်လာပါစေ hallelujah ဓမ္မရာဇဝင်စတုဒ္ဒါဆောင်အခန်းကြီး၄ကသင်ဘောဝုံနဲ့ခုံလာပါစေဓမ္မရာဇဝင်စတုဒ္ဒါဆောင်အခန်းကြီး၆ကသင်ဘောဝုံနဲ့ခုံထွက်လာပါစေအဲ့ဒီစုကျေးဇူးကသင်ဘောခုံထွက်လာပါစေအဲ့ဒီဂျေဇူးတော်ကသင်ဘောတက်ရောက်လာပါစေအဲ့ဒီဗိသိတ်ခြင်းကသင်ဘောတက်ရောက်လာပါစေ hallelujah hallelujah amen hallelujah သင်ဘောတက်ရောက်လာပါစေ amen hallelujah ဒီမှာအခုဘာတွေ့ရလဲအေလိရှေမြင်တာကိုတပည့်ကအနားမှာရှိတဲ့အခါမှာအေလိရှေဆူတောင်းလိုက်တာချက်ချင်းပဲအဲ့ဒါအေလိဂေဟာဇီပေါ်ချက်ချင်းရောက်တာချက်ချင်းကူးဆက်သွားတယ်အေလိရှေကဂေဟာဇီကို information မပေးဘူး impartation ပေးလိုက်တာအာမင်းကွာငါဆိုရင်ငါတို့နားမှာအခုဆိုရင်ကောင်းကင်တမန်တွေကအများကြီးကွာမင်းတေချာလေးမင်းကမသိလို့မင်းနဲ့နောက်ဝိညာဉ်ရမြင်လိုက်မင်းသိပါအဲ့ဒါတွေမလို့ information မပေးဘူး impartation လုပ်လိုက်တယ်ကိုတော့ကျွန်တော်မြင်တယ်လို့ပဲသူလည်းမြင်ဖို့တမစားပါ hallelujah မြင်နိုင်ပြီအကြောင်းသင်တို့မျက်စိကိုဖွင့်ဖို့တက်ဆူတောင်းတယ်သင်တို့ဒီကောင်းကင်တမန်တွေနဲ့တွာလာခွင့်ရဖို့ယေရှုနာမနဲ့ကောင်းချီးပေးတယ် amen ဒီကာလအစပြီးတော့သင်တို့ရဲ့တွာလာပုံတွေပြောင်းရမယ် angelic visitation တွေသင်တို့မှာရှိရမယ် angel တွေရဲ့ကြိုသတိပေးခြင်းတွေသင်တို့မှာရှိရမယ်အိမ်မက်တွေနဲ့ဘုရားကြိုစကားပြောခြင်းတွေရှိရမယ်ဘုရားသခင်ကကျွန်တော်ပြီးခဲ့တဲ့မေလရဲ့မေလာကျွန်တော်ရက်ပြန်ပြီးတော့ပြက်ကရင်ကြည့်ရမှာဆိုလို့เนาะကျွန်တော်ဘုရားသခင်ကကျွန်တော်ကို angelic visitation နဲ့တကွဘုရား vision နေနဲ့တကွစကားပြောတယ်ကျွန်တော်လက်ချမ်းကြီးကိုမြင်တယ်မြင်ပြီးတဲ့အခါမှာဘုရားသခင်ကကျွန်တော်ကိုထပ်ပြီးစကားပြောလာတယ်ဘာပြောလာတော့လဲဆိုတော့ကဘာမှာ religious conflict ရောက်လာမယ်ဘာသာရေးနဲ့ပတ်သက်တဲ့ပဋိပက္ခရောက်လာမယ်ဘေးရလဲဆိုတာလေကျွန်တော်အတိအကျပြအဲ့ဒါပြီးတဲ့အခါမှာတောက်လျှောက်တောက်လျှောက်အကြီးအကျယ်ထပြီးတော့ဖြစ်တော့တယ်ဒီအရာတော့ကျွန်တော်တို့ဆူတောင်းအစည်းအဝေးမှာကျွန်တော်ကြေညာတယ်ကျွန်တော်ပြောပြတယ်ကျွန်တော်ဆူတောင်းခိုင်းတယ်ဘာမှမဖြစ်ခင်ကျွန်တော်ကြိုတောင်းတာကျွန်တော်တို့ကကျွန်တော်ပြောပြမယ် prophetic ဆိုတာကလေကျွန်တော်တို့ဖတ်နေတဲ့သတင်းစာတွေထပ်ပို့ပြီး up to date ဖြစ်တယ် prophet ဆိုတာကကျွန်တော်တို့ကဘာမှာရှိတဲ့သတင်းတွေထပ်ပို့ပြီး up to date ဖြစ်ရမယ်သင်ပို့ပြီး up to date ဖြစ်တယ် hallelujah amenAmen. Amen. Hallelujah. ပြီးတော့ပုံမှန်တယ်အခုကတိတ်မတိကြခုက propaganda လီလန်းနေများလာတယ်တစ်ဖက်ဆုံးရောက်တဲ့သတင်းတွေများလာတယ်တစ်ဖက်ကိုအားပေးအဲ့အားပေးတဲ့ဘက်ပဲသတင်းထွက်တယ်ကျန်တဲ့သတင်းမလာဘူးကဘာမှာအဲ့တိုင်းပဲကဘာမှာအဲ့တိုင်းပဲလာ propaganda နီလန်းဒါပေမဲ့ prophetic ကတော့အဲ့တိုင်းမသွားဘူး prophetic ကတော့ geographical location လည်းမရွေးဘူးဘယ်နားမှာဘယ်နိုင်ငံမှာဘယ်နားမှာဘာစားဖြစ်တော့မယ်ဟုံးဆိုတမ်းပြတယ်ဗျာhallelujah amen ဒါကြောင့်ညီကုံမောင်တို့ဗျာကျွန်တော်တို့အတ္တတာဟာ information ပဲမယူ impartation နဲ့တခါလေးဆွဲရမယ်အခုဒီကျမ်းစာထဲမှာရှိတဲ့ဒီကျမ်းပိုက်ကျွန်တော်လည်းဒီနေ့ပင်ဒီဘိသိက်ခြင်းကိုဆွဲယူတယ်ဒီနေ့ပင်အဲ့ဒီကောင်းကင်တမန်တွေရဲ့ကြွလာခြင်းနဲ့ကောင်းကင်တမန်တွေရဲ့ထင်ရှားခြင်းကျွန်တော်လည်းဆွဲယူတယ်အဲ့ဒီကောင်းကင်တမန်တွေရဲ့ manifest ဖြစ်သွားတဲ့ထင်ရှားသွားတဲ့အလေက season နဲ့ဘိသိက်ကိုလည်းတင်ပိုက်တယ်ဒီနေ့မှာအဲ့ဒီအတွေ့အကြုံတွေသင်တို့ဘဝမှာတက်ရောက်လာပါစေ။အေလိရှေကသူတွေ့ကြုံတဲ့အတွေ့အကြုံကိုအေလိဂေဟာဇီပေါ်ဆူတောင်းလိုက်တဲ့အခါဂေဟာဇီကအဲ့ဒါကိုချက်ချင်းမြင်သွားတယ်။ဒါနဲ့သင်တို့လည်းမြင်ကွင်းရတော့သူများဖြစ်ပါစေ။ hallelujah hallelujah ကျွန်တော် miracles တွေများစွာတသက်ခံကြတွေကြားရတယ်။မိတ်ဆွေတွေများစွာတသက်ခံကြရတယ်။ဆက်လက်ဖြစ်အောင်မယ်။ဆက်လက်ဖြစ်အောင်မယ်။ miracles တွေအများကြီးဖြစ်အောင်မယ်။ hallelujah ထူးဆန်းတဲ့ miracles တွေအများကြီးလာအောင်မယ်။ဒါဒီနေ့မှာယုံကြည်ခြင်းနဲ့ပြောထုတ်တဲ့ယုံကြည်ခြင်းနဲ့ဒိန်းဆိုပြောထုတ်လိုက်တဲ့အခါကောင်းငင်တမန်တွေကသူတို့ speaker တိတ်မြန်တာဒိန်းဆိုသူတို့ကချက်ချင်းလှုပ်ရလိမ့်မယ်သူတို့ speaker တိတ်မြန်တယ်ကောင်းငင်တမန်တွေရဲ့ speaker အယမ်းမြန်တယ်စာရန်တီးတဲ့လျှက်စစ်ကဲ့သို့ကောင်းငင်ကကြတယ် lighten အလင်းကဲ့သို့ခရီးသွားတယ်ကောင်းငင်တမန်တွေကစာရန်ချက်ချင်းပြီးသွားပြီတဲ့ရစကားဟာတုံးရှိသေးတယ်ဒိန်းဆိုကောင်းငင်တမန်ဘုံနဲ့ချက်ချင်းလှုပ်ပြီကျွန်တော်ကမလှုပ်ဖို့လို့လဲဆိုတော့ဒီနေ့မှာဖခင်ကျွန်တော်တို့ဖွင့်ပြနေတယ်ယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းပါပြောထုတ်ပါနမိတ်လက္ခဏာတွေနေရာယူလာမယ်အာမင်အားလုံးပေါ်ဖျားရှင်အထူးကောင်းချီးပေးပါစေ